အားလုံးပဲမင်္ဂလာပါပိုပေါ့ YouTube Channel ကနေပြီဆိုတော့ကြိုဆိုပါရစေ။ကျွန်တော်ဒီနေ့ review လုပ်ပေးမယ့်စာအုပ်လေးရဲ့အမည်ကတော့ဆရာကြီးတိမ်တန်းထွန်းရေးထားတဲ့ဘယ်ပကြီးရေးလို့မှမမီးဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။တကယ်တော့ဒီစာအုပ်လေးဟာဆိုရင်ကျွန်တော်တို့တွေ့မြင်နေကြကောင်းလေးနဲ့ကောင်းမလေးချစ်ခင်မှုဒုတိယမဟုတ်မအေးနဲ့တာတော့မဟုတ် anyway ပုံမှန် sorry ကျွန်တော်ပုံမှန်ကျွန်တော်တို့မြင်တွေ့နေကြပုံစံမျိုးမဟုတ်ဘဲနဲ့ပေါ့နော်တကယ်ဒီဝိတုဖြစ်တကယ်ဖြစ်ရမှန်ကိုအခြေခံပြီးတော့ရေးထားတာလို့လည်းပြောလို့ရတဲ့ဝိတုလေးတပုတ်ဖြစ်တယ်ပြတော့ခါကျတော့ဒီဒီစာအုပ်ရဲ့တကယ်အခြေတည်ရပါတော့ရှမ်းပြည်နယ်ရဲ့ရွာကလေးတည်ရမှာရေးပွဲခဲ့တာဖြစ်တယ်ပေါ့နော်တကယ်ဒါလေးကတော့ထူခြားတယ်ပေါ့နော် novel ဆိုတော့ဒါဖအေဖခင်တယောက်နဲ့ဒါတယောက်ဂျာမာsorry နှစ်ယောက်ဂျာမာတရှိတဲ့ချစ်ချင်းမြတ်တာတရားကိုပုံဖော်တယ်လို့လည်းပြောလို့ရမယ်ပေါ့နော်ဆိုတော့အင်တာမှာထူခြားတဲ့စာအုပ်လေးတစ်ခုဖြစ်တယ်ပေါ့နော်ကျွန်တော်တို့ပုံမှန်တမယိုကြတိဆောက်ထားတဲ့ဇာတ်အိမ်လေးနဲ့လုံးဝကြည့်ဖို့ကြွယ်ထွက်ပြီးဆိုတော့ဇာအေးသားရိုးရိုးရှင်းရှင်းနဲ့ထင်မှတ်မထားတဲ့ရှူထောင်းကနေပြီးဆိုတော့ပေါ်လာတဲ့စာအုပ်လေးတုပ်ဖြစ်ပါတယ်ကျွန်တော်ထင်တာမှမဟုတ်ဆိုရင်ဒီလိုစာအုပ်မျိုးကနောင်နေ25-20နေလို့လေဒီလိုစာအုပ်မျိုးတုပ်ကပေါ်လာဖို့ဆိုတာတိတ်တော့လွယ်မယ်တော့မထင်ဘူးပေါ့နော်ဒါကတော့ကျွန်တော်ညီမခင်ရွေးမကန့်ညီခဲ့တော့ sorry ပါပေါ့နော်တောင်းပါပါတယ်ပေါ့နော်ဆိုတော့ဒီတခုလက်ရှိဒီစာအုပ်ကိုရေးတဲ့ဆရာကြီးကတော့အခုချိန်ဒီတရှိတင်ရှာရှိနေတယ်ပေါ့နော်အမတန်ကျွန်တော်တို့ခံကောင်းတယ်လို့ပြောပါတယ်ခံကောင်းလို့လည်းရပြောလို့ရတယ်ပေါ့နော်ဆရာကြီးအခုချိန်ဆွဲတာအသက်62နှစ်တိရှိပြီပေါ့နော်ဆရာကြီးတောင်ကြီးမြို့မှာနေတယ်ပေါ့နော်ဆိုတော့ဒီဝိတ္ထုကအခုဒီ2023 October မှာဆိုရင်ဒါဟို6ကြိမ်တော့ဖြစ်ပြီပေါ့နော်ဒါအလုံးလဲဟိုလက်ခံပြီးဆိုတော့အပေးကြတယ်လက်သက်ကြတယ်ပေါ့နော်ကျွန်တော်ထင်တာမမအောင်ဆိုရင်ဒီစာအုပ်ကိုကျွန်တော်ဆိုင်ဆရာမတစ်ယောက်ကနေပြီးဆိုတော့ပေါ့နော်ပြန်လဲထုတ်ဝေဖို့တောင်းဆိုတာကိုလည်းတွေ့လိုက်ရတယ်ပေါ့နော်အင်တာနက်ဆက်မျက်နှာပါပေါ့နော်အဲ့အပီးတိတ်ပြီးမကြဘူးဒီစာအုပ်ဖုံးလေးနဲ့တကယ်တော့စာအုပ်အဖုံးလေးကိုအမတန်ဟိုကျွန်တော်ပကြီးမျက်စိတော့ကျွန်တော်မှမရှိပါဘူးဒီပကြီးကိုဆွဲတာတော့ဒါပကြီးဆရာလေဝနာဖြစ်ပါလေအဲဒါဟိုစာအုပ်ဖုံးလေးကအဲဒီ iteration ရှိတယ်လို့ပြောလို့ရတာပေါ့နော်စိတ်ထဲမှာဘယ်လိုပြောမလဲကြည့်လိုက်တာနဲ့တော်တော်လေးကိုအဲစိတ်ခံစားမှုရပါတော့နှစ်သက်ဖွဲ့ကောင်းတယ်လို့မြင်ပါတယ်ပြီးတော့ခါကျတော့ဒီနောက်မှဆိုရင်တော့ဒါ just လေးထုတ်ရေးထားပါတော့မြမစာပေတွင်နဲ့ရှားပါစွာတွေ့ရခဲ့သောတားနဲ့အဖတို့ရဲ့ရှင်နဲ့ပွဲဇလန်းရိုးရာဒလိအစွဲတန်ရောစင်စောင့်ထိန်မှုအနစ်နာခံမှုမြစ်တာတရားတို့ဤမှာပဲချမ်းတဲ့လူသား၏စိတ်အမောင်ဘက်တွင်မှအဖြစ်ဖြစ်တကူယတ္တမြောက်ဖွဲ့ဆိုတဲ့ဝိတ္ထုဆိုပြီးဆိုတော့ပြောထားပါဘောနော်ဟုတ်ကဲ့ကျွန်တော်တို့ဒီဝိတ္ထုလေးကိုကျွန်တော် review ကြောက်ပါမယ်တကယ်တော့ဟိုစာအုပ်ကတိတ်ပြီဆိုတော့မများဘူးဗျစုစုပေါင်းမှာစာမျက်နှာ138မျက်နှာပဲရှိတယ်ပေါ့နော်ဒါမှလည်းအင်မတန်နင်းနေတဲ့တဲ့ခံစားစေလောက်တဲ့ဇာတ်လမ်းမျိုးဖြစ်တယ်ဆိုတော့ကျွန်တော်ပြောလို့ပါအဲကျွန်တော်ရဲ့အရင်ဆုံးအပေါ်ရဲ့ chef review လေးတော့ဒီလိုပါပဲဒီလောက်ပါပဲဆိုတော့ကျွန်တော်ဒီနေ့မှာကျွန်တော် agenda 4ခုနဲ့ကျွန်တော်ဒီစာအုပ်ရဲ့ review လုပ်ခြင်းပေါ်မှာကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်ဆွေးနွေးချက်နံပါတ်1ကတော့ဘေဘကြီးရေးလို့မမီဝတ္ထုအပေါ် size ဆရာများရဲ့အမြင်ကိုဖတ်ပြခြင်းပဲဖြစ်ပါတယ်ကျေးဇူးပြု၍နားဆင်ခံစားပေးပါဦးခင်ဗျာကျွန်တော်ဘေဘကြီးရေးလို့မမီဝတ္ထုအပေါ်ဆိုင်းဆရာများရဲ့အမြင်ဆိုပြီးဆိုတော့ဒါဆရာကြီးဆိုင်းဆရာကျွန်တော်ထင်တယ်4ဦးလောက်ဟုတ်ပါတယ်န
Number two got all, no, sorry, Leo Macaubia. Now, go Ushibia, or General the Ujensi go, Papia Pidama Bono. Sabaji Yellow Midi. They then tonga. There were two go, Babaji Yellow Mammy, who am ye betai. General Gamu, they then tong eat Kalam jet, Sabaji, Yellow me babby. ပြပါပေသည်ပေါ်လွင်ပါပေသည်ဟုဆိုချင်ပါ၏ဤဝိတုဤဥတီချက်ကိုပကြီးဆုတ်ချက်ဖြင့်ရေးချက်တာ၏ကြည်ပါဘယ်အခါမှမိမိမဟုတ်ဤဝိတုဤပထမထုတ်ကိုချောင်းဆက်ချောင်းကုနေကလေးကကျွန်တော်ရှုမြင်ခဲ့သည်ထိုအခါကမျက်နှာပုံးပကြီးသည်တိမ့်တန်းထုံး၏ဥတီချက်ကိုမမိခဲ့ပါယခုဒုတိယအကြိမ်ထုတ် ညနေပုံးပကြီးသည်လေတိမ့်တန်းထုံး၏ဥတီချက်ကိုမိလေးမိမဟုတ်ဟုကျွန်တော်ဆိုခဲ့ပါသည်အဘယ်ပကြီးဆရာကြီးများတော်မှာတိမ့်တန်းထုံး၏ဥတီချက်ကိုမိရန်ခရင်လာပါ၏ကျွန်တော်သည်ဤဝတ္ထုကိုဖတ်ပြီးသည်66နှစ်ကုနှစ်ကလေးကပင်ရုပ်ရှင်ရိုက်ချင်ခဲ့ပါ၏သို့သောမဝင်မရေဖြစ်နေတိမ့်တန်းထုံး၏ဥတီချက်ကိုမှတ်မိမှာကြောင့်နေတိမ့်တန်းထုံး၏ဥတီချက်သည် စာဖြင့်ပေါ်ကျူးမာတာလျင်ထိရောက်မည်ဖြစ်သောကြောင့်သည်စာပေပကြီးဂီတရုပ်ရှင်ဟုသောအနုပညာအသေးသေးတွင်စာပေသည်တန်ဖိုးအကြီးဆုံးဖြစ်ပကြီးဂီတရုပ်ရှင်တို့မှဖန်တီး၍မရနိုင်သောအရာဟုသမျှကိုစာပေကဖန်တီးနိုင်ကဲကျွန်တော်ကသိမ့်တန်းထွန်း၏ဤဝတ္ထုကိုစာပကြီးတစ်ခုပါဟုဆိုလိုက်ပြီ ဒိန်းတန်းထုံးဒီဤဝတ္ထုကိုစာပကြီးခြေတရာ၌ပုံတူမဟုတ်စေတစလည်းမဟုတ်ဝါစေကူးရင်မဟုတ်တဘာဝသည်အလှဟူသည့်အတိုင်းတဘာဝကိုထင်ဟချေတာထား၏ဒိန်းတန်းထုံးဒီဤဝတ္ထုကိုစကလုံးနုနုထွေထွေပြောပြောပြောင်ပြောင်လာလာပါပါကလေးများဖြင့်ရေးဖွဲသည်မဟုတ်တဘာဝအတိုင်းရိုးရိုးပင်ရေးဖွဲ၏ ဆိုင်းစရာတဲ့သည်တဘာဝကြကြရေးဖွဲ့လူလျင်ထိုတဘာဝကိုစိတ်ကူးဖြင့်တွေးခေါ်ရေးဖွဲ့၍မရအခြားသူတဘာဝထံမှအကြအသည့်ဖြင့်လည်းမရကိုယ်တိုင်ထိတွေ့ဘူးမှသာလျင်တဘာဝကြကြရေးဖွဲ့နိုင်၏ဤဝိတုကိုတိမ့်တန်းထွန်သည်ရှမ်းပြည်တောင်ပိုင်းရွှေညောင်းအောင်မန်းပင်တရားရက်စောက်ဒေသတော်ဝိုင်တွင်နောက်ခံထား၏တနု တောင်ယုအမျိုးသားတို့ကိုဇက်ဆောင်ဖြစ်ထား၏ထိုဒေသထိုနယ်ထိုအမျိုးသားတို့၏မျိုးသားတို့ကိုတိမ့်တန်းထွန်သည်နှံ့နှံ့ဆက်ဆက်အကျွမ်းတော်ဝင်ဖြစ်ခဲ့ဝီထိုကြောင့်သူဝတ္ထုသည်တဘာဝကြ၏ကျွန်တော်ထိုနယ်ထိုဒေသထိုမျိုးသားများ၏အခေါခအခါခါအတော်ကလေးအကျွမ်းတော်ဝင်ဖြစ်ခဲ့ဝီထိုကြောင့်လည်းတိမ့်တန်းထွန်သည် သူဝတ္ထုကိုမညာမဖြစ်ကြောင်းကျွန်တော်သိမြင်နိုင်ခြင်းဖြစ်၏။တိမ့်တန်းထုံး၏စာပကြီးသည်ပုံတူမဟုတ်ပါကျွန်တော်ဆိုခဲ့၏။ပကြီးသည်ဓာတ်ပုံမဟုတ်ပါ။ပကြီးသည်ဓာတ်ပုံကဲ့သို့တတိယတဲ့တူမရပါ။ဓာတ်ပုံကဲ့သို့တူနေသောပကြီးသည်အနုပညာတန်ဖိုးမရှိပါ။ပကြီးကားတစ်ချက်သည်ရေးချဲ့သောပကြီးဆရာ၏စေတနာခံစားချက်တို့ကိုပေါ်ကျူးနိုင်ရ၏။ တိမ့်တန်းထုံးသည်ဤဝတ္ထုကိုစာပကြီးခြေတရာ၌သူ၏စေတနာသူ၏ခံစားချက်တို့သည်ဤဝတ္ထုတွင်ပေါ်လွင်နေ၏။တိမ့်တန်းထုံး၏ဝတ္ထုကိုဖတ်ပြီးလျှင်ထိုဒေသရှိဓနုတောင်ယုအမျိုးသားတို့သည်ဤတို့ဒီဟုပုံသေးကားချက်ယူဆ၍မရ။ထို့ကြောင့်ပုံသူမဟုတ်ဟုကျွန်တော်ဆိုလိုခြင်းဖြစ်၏။တိမ့်တန်းထုံး၏ဇက်ဆောင်များဖြစ်သောထိုဒေသရှိဓနု တောင်ယုအမျိုးသားကျောင်းစိတ်တကဲ့သို့သောပုဂ္ဂိုလ်မျိုးသည်မြေပြန့်ဒေသတွင်လည်းမြေကြီးနာမမြေကော့တောင့်ထီမြေတီတာမြေတီမျိုးမြေတီရွာမစိုးရှိနိုင်ထို့ကြောင့်တိမ့်တန်းထွန်သည်ဓနုတောင်ယုအမျိုးသားများကိုဇက်ဆောင်ဖြစ်ထားရှိတော်လဲထို့သူတို့သည်ပြည်တော်စုမြန်မာနိုင်ငံအတွင်းရှိအမျိုးသားအသီးသီး၏ကုစားပြုရည်နေလေ။တိမ့်တန်းထွန်း၏စာပကြီးသည်စေတစာလည်းမဟုတ်စိတ်ကူးရင်လည်းမဟုတ်ဟုကျွန်တော်ဆို
Meshido.
မဖြစ်နိုင်သောမဖြစ်အပ်မဖြစ်ထိုက်သောအကြောင်းအရာဟူ၍အလင်းမရေးဖွယ်ဖြစ်တတ်ဖြစ်ထိုင်ဖြစ်လေရှိသည်ကိုသာရေးဖွယ်၏ထို့ကြောင့်စာပကြည်ဤသဘာဝအလားသည်ပေါ်လွင်နေသည်နိပတ်လာဘိမသာရမင်းကြီးသည်သားတော်အစာသက်ကိုချင်းမြတ်နုံလွန်လာ၍ခုနာရှိသောအစာသက်၏လက်ချောင်းကလေးကိုငုံထား၏အနာမပေါက်သွားသောပြည်ကိုမြိုချသည်ဟုအဆိုရှိ။ဤမြချစ်တတ်သောဖခင်ကိုအစာတသက်သည်ပြန်၍တက်ဖြတ်ပစ်ခဲ့၏။ဤနိဗ္ဗာန်သောဇက်အလာယပကြီးရေးဆွဲရသည်။ဆွဲထားသောပကြီးကအမျိုးမျိုးတို့သည်ကျွန်တော်တို့ကြည့်ခဲ့ရှုခဲ့ဘူးကြပါ၏။တိန်သားတို့၏ဤဝတ္ထုတွင်ဖခင်နှင့်သားတို့၏အချစ်ကိုပါဆုပ်ချက်ပကြီးဖြင့်ရေးဆွဲ၍မရနိုင်ပါ။စာပကြီးဖြင့်သာခြေတနိုင်ပေ။အဘေကြောင့်ဆိုသောအစာတရတ်သည်ဘိမတရမင်းခြေဘွားကိုဓာဖြင့်ခွေ၏ဤဝိထုတွင်ဖခင်သည်သူ့သား၏အသေးလုံးကိုအရှက်ဖြင့်ခွေလာ၏သားသည်ဖခင်၏ဂုံတိတ်ခါကိုသား၏အကျဉ်းစာရိုက်တာအကြအဆုံးရှုံးခြင်းဖြင့်ကာခွေလာ၏ဤဇနိဘအလာကိုရုပ်ရှင်စကားဖြင့်ပြောရလျှင်အစာတသက်ကလူဆိုပြီးလျှင်ဘိမတရကဇက်လိုက်ဖြစ်၏ဒေသတို့ဤဝိထုတွင်ဖခင်ကြောင်းစိတ်တာနှင့်သူ့သားတို့သည်မြေသူကလူဆိုးပြီးလင်းဖြစ်၍မြေသူကဇက်လိုက်ဖြစ်နေသည်ကိုရှုပ်တရက်ဝေခွဲမရနိုင်ပါဖခင်ရောသားပါတနာစရာဖြစ်နေထို့ကြောင့်စာပကြီးမှတပါရေးလို့မှမမိခြင်းဖြစ်ပါသည်မောင်ကျော်ရှုမဝနောက်ထပ်တစ်ပုဒ်ကိုဆက်လက်ဖတ်ကြားပွင့်ပြုပါခင်ဗျာကြောင်ရိုင်းသွေးသူတိန်တန်းထုံးကရန်ကုန်တွင်မရှိတာများ၏သူဘယ်မှာရှိသည်ဟုလည်းမပြောနိုင်ခုဒီမှာရှိခုဟိုမှာရောက်နေသည်တခါကမန္တလေးဈေးချိုတွင်သူကိုတွေ့သည်ဈေးဝယ်လာခြင်းဒေါက်တာတန်းထုံးနှင့်နှစ်ယောက်ထဲနေတယ်တခါကပသိန်ကိုအလဲသွားစဉ်သူ့ကိုတော့မတွေ့ရသူအကြောင်းအများကြီးကြားရ၏တစုံတစ်ယောက်၏စိုးရိမ်ပူပန်မှုများတစ်ချိန်မှာတော့ကျွန်တော်တို့လူစုတောင်ကြီးကောလိပ်တွင်တဲခုံနေကြ၏ကျွန်တော်တို့တရင်ကြားရသဖြင့်သူရောက်လာ၏ဝေးလံသောတနေရာမှာထို့ကြောင့်ကျွန်တော်တို့ကသူ့ကိုကိုလေးဝေးဟုခေါ်ကြ၏သို့တော်သူသည်လေးဝေးဝေးရင်ကြောင်ရိုင်းတို့များရလာကြ၏ဘေဘကြီးရေးလို့မှမမိသည်ရှမ်းပြည်မှသူရရှိခဲ့သောကြောင်ရိုင်းတို့တုံဖြစ်၏သူ၏အခြားကုံပိုးတစ်ခုမှစာရေးပြင်ခြင်းဖြစ်၏ရရှိထားသောကြောင်ရိုင်းတုံးကိုဒီအတိုင်းပြင်ထားသည်စိတ်ကူးရ၍သွေးပြီဆိုတော့လေအင်မတန်မှအည်သွေးကောင်းမွန်သောအကွက်ပေါ်သောကြောင်းမြတ်ယရနာများဖြစ်လာသည်ဘေဘကြီးရေးလို့မှမမိသည်လှပစွာအကွက်ဖော်ထားသောကြောင်းမြတ်ယရနာတစ်ပါးဖြစ်ချီနတ်နွယ်လေးရက်၅လ80အချစ်ဝတ္ထုကောင်းတဲ့ပေါ်တိန်တန်ထွန်းကမြမလူငယ်စာရေးဆရာတဲ့တွင်ထူးထူးခြားခြားစာရေးသားရက်သောစာရေးဆရာတဦးပဲသူ၏စာရေးပြင်းဟန်ကတစ်မျိုးသူစာကိုလေ့လာစရာများများမရှိသူသည်စာများများမရှိစာရေးပြင်းဟန်တူသည်သို့သောတိန်တန်ထွန်း၏စာများသည်ဝိထုလောကတွင်တစ်မျိုးတစ်ပုံထူးခြားသောပုံစံနှင့်ထုတ်ပြီးတအုပ်ထွက်ရည်လာ၏သူသည်စာရေးလျင်ကြားရ၏ကြားသလောက်ကောင်း၏ကောင်းသည်ဟုဆိုရခြင်းမှာယတ္တမြောက်၍နေသဖြင့်မှတ်ချက်ချရင်းဖြစ်ကြည်ပါသူ၏ဝိထုနာမည်ဘေဘကြီးရေးလို့မှမမည်နာမည်သည်စွဲဆောင်မှုရှိနှစ်လိုဝယ်လဲရှိစာဖတ်သူဖို့စန်းသည့်ဖွေရာဝိထုနာမည်တစ်ခုပင်ဤဘေဘကြီးရေးလို့မှမမည်ဝိထုသည်ဒိန်သန်ထုံး၏ဝိထုများအနက်အကောင်ဆုံးဖြစ်ရေးဟန်ကရှင်တင်စားသုံးဆွဲသောစကလုံးများသည်ယတ္တစာပေဘောင်တွင်းသို့ဆွဲခေါ်သွား၏ဇာကောင်များကိုကင်တွင်ရ၌ကျွမ်းကျင်နိုင်နှင်းလာသည်ကိုအမခန့်တွေ့ရ၏ကျောင်းစိတ်တာအေရုနန်နုစသောဇာကောင်တို့၏ဇေယျကိုတေယုဖော်ရာတွင်နိုင်ငံသားဝိထုစံချိန်ဖြစ်သည်ဝိထုဇလန်းထက်အဖွဲ့အနှဲ့ကိုအသားပေးအဖွဲ့အနှဲ့ဆိုရ၌စာရေးဟန်ကိုတမင်သက်သက်ကျုံ၍ကွန်၍ဖွဲ့ဆိုခြင်းမဟုတ်ဝိထုနောက်ခံကာကြက်ကိုဖွဲ့ခြင်း
ใส่ดีสาวยาเจดายเสียกูเพื่อเจนเนี่ยสักกองเสียกูเพื่อเจนดูกูสูรุยอีเวทุกาเอเชวุทุเสเสพีตาบ้านยาวีเชื่อมาใครไม่ได้ที่เชื่อไม่ได้กูใส่เสียกาเดี๋ยวบอกเต็งซะใส่ตาชาจินจ้าเหม็นดีสักไงมามยามูแล้วเธอบอกกูเสร็จแล้วพะจ้ากูไปวักมั้ย ก็นี่ตูตาพับเพลินจะกูอีสาวปนเองเช่นดีจุดยาเจมพีประมาณเจนสาวยัยเนี่ยเบียแล้วตาดูยาวลากันเสงาอีเวทุไลยมุโกพับผู้เก็บไว้ใส่ไหนเนี่ยเจ้าอาลาสิลาตบินอีสาวปีมยาเลยก็นี่ดูลูไรพับบาซีก็นี่ดูลูไรเนี่ยใช้บาซีหูใส่มอมมิเกอีดูพี่บอลาดาดอแสนอับยิ่งอับยอดี ทวิตูโกพามีตัวบอลามูสิโอไนโดสายเสียเองอันเนี่ยทุสายเสียยินดีด้วยวิตูอีอสันตัดีประมาณนั้นเลยพี่บอลเลยสิ่งที่หูเทนดีจนอดีตในนั้นทั้งหมดเข้ามาไปไปจีโกสวยละไหมทุจ้าหน้าตาใจทั้งเส้นก็สาวยันเนี่ยเส้นสัตย์มีมีอะไรสาดเสกูเรด้วยอีวิตูป่าวเงี้ยไปตัวยาด้วยอาการเจ็บมาแล้ว มีอะไรสาดเสกูเรด้วยอีวิตูเลยป่าวเงินตัวเก็บเงินยังกูโมดเป็นสาบิมาจนอนนี่ใช่ดออีวิตูกูเปลี่ยนเลยยัยเนบีอีวิตูกูดูแลพัสดุดอจนอนเสนาทบายเดซ่าเนตัยไรยาดลูสิดีหูเขยุมีบ้าจังแต่สุยเนต้าคนเย่เมล่าท่องกูอยากคนเส้นนารบกูเสลพะจ้ากูมีบ้าเนี่ย แต่ดันช่วยวัตถุวัตถุสระเอเชอลวันสูมาวัตถุโลเทมียูซาร์เอเซงโอร์บ้ามาบีมาโจลงลากเอวิลุสูเจมาร์เทเบเมลุงเอไซลุงเอไซซัมบูจูซามูจรอเมียมาโรอชูเลลูจิวายเอไซซิอาเมียพินิริทิบาเมวัตถุเยบีสุยเชเชนายเลนเชนายเวอาตันนิจาร์เต็ดดันช่วยที่เซงาไซซิอาโลลาดูบาเม ตัวเป็นชะมาวัตถุมีก้าลุงเอใจแต่ใจใจเอเชอลวันนี้จีบาเมเป็นไปจีเยลุมาไม่มีจ้าขามาแต่ดันทงวัตถุเยลาร์เอลุสุยามเองแต่ข้าก็ไม่สุดูก้าฉันเอาบุญเบียบยาบุเลยตัวนี้เนี่ยแต่ดันทงวัตถุกูที่เต็มก้าเชบีเยบุเต็นเอลุจะเป็นเกี่ยบุเลยตัวเบียก้ามาฉันเอาเบียนพับบ้าที่ดิฉันชาลีลาจีมีเลยสายบุญสุรากาเล เจ้าเนี่ยดูกวยเปียจามาไหมแต่ถ้าเราในเนี่ยที่เราไปยี่ชาเนี่ยฉันเอาไม่สุ่ยกับเชจเนี่ยฉันเอาด่าสุ่ยที่เจเนี่ยช่องดามลามดิบที่ช่วงนี้อะไรมาฉันเอาเพียบยี่ชนเนี่ยอุบามาจังสิจารุเจ้าเคนูเอรูรุเยสิ่งยันสิ่งสักคำอยู่เสียสองสิ่งยันสิ่งสักคำก็สักกองยังใครจะอุปโภคอยู่ยามาเยจีเรอไปไม่หมดเสียดเราเสียไหม นี่อาญาเดินตลอดยาใจเลยจะเป็นแม่เสียให้พ่อจูเรนี่มาที่มีเดจจาร์เรฮาริพิอาเมเบียมาที่เกิดสิ่งกูเส้นสัตว์ลูกที่เกี่ยวริพิมเนเดมูทูชายามเอเตลุยามเอมาทัศน์สิยาวเป็นไปจีเยลุมาบัมมี่เอเส้นสักการ์ชูฮาที่สิ่งนี้เตะบ้ามวยจิมูมาเส้นอาริโกทัศน์สูนิจาร์เป็นไปจีเยลุมาบัมมี่เออมิโซอัชฮาเซลัมฮู เสร็จแล้วฮะพ่อมาไม่ใช่มูสักกองใหญ่เลยแต่เราเล่นฮู้ชูเกนชูเกะพี่เปียดดีค่ะเขียนเจียมจ้าบีใส่ตัวจงคุกที่ที่มีพอทุนนั่นใช่ไหมอันนี้ใส่ตัวจงฮะตุ้มยามาเราเบลูนิมันดีบูฉันเอาผู้มาเราเนี่ยอดีตว่าผมพี่อดีตเลยจำวัดดูจำวัดอะไรเพราะว่าเนี่ยทะเลลูกเอ็มยี่มีเลยตัวเรื่องกูรันยาวตัวบี กูไรตัวเองยินเจมูแทงกูแข่งสายอะไรด้วยถ้ากูแต่ยังน้องฮะเอ็นอาจะการรีเน่พอจูทารามฮู้พ่อแม่แม่เนี่ยเนี่ยมีรีเน่เนี่ยเพื่อนสนิทอยู่รามฮู้ตัวเราเองมีชูเกนชูเกะกลีเน่เนี่ยทั้งลูกรามฮู้อพยพเอเข้มงวดรีเน่พออยู่อะไรพี่เด้พี่เส้นตะคุกตะคุกกูเบียวพี่เส้นตะคุกเนี่ยตะคุกเจ้ากันเส้นเวดลูเส้นเวบี แผ่นนี้ทาราพี่เด้ถ้าจะเอาเลยนิกเนี่ยนี่เอาตูบิวซาเจตังโกขันซายาเจมพี่เด้
Ili taught down a loo o wangu. Teddy bear, Piagane tiaromlo, Sheme puyaromlo, Tata chata, Pilazibi, let do ya all, don't yara te, Tidu casalo, yala zide. Ta, do it to ye all, mis own chepe. Dilo so in all, Tidde dago, Chopwe ye de lo, so sojas ya pilame, Chopwe go, ye chep yae. Three nature at three corner in Jimugo, Chenazi, the Najanzi, Pima Jenzimia, Trepe Boba, Walla Zide, Sugama, Tiamia Daya Jabame. A tenaga suke be the dying, Salanga or Bama, Memeya, Tuducha Mobabu, Sholo down Nivai, Witusura, Houti Betty Mabo Tongue, Bombio Kigrega, Bonide Salam Yuba. Viva Mieta, Apane Tam Yeta Sura, Vivane Tadmi Yellow. Sade botongere kikrega, sage da babe. Dembia won dembia nigale, taken at the kit, which are la lure. Vivane dadmija, ta ade, tajare, nidabo, minyabo. Mayu jabongale, yaule luda lavare. Then that toye, viva mieta, dadmi mieta, a mienet dembia bonga, shule nelu, suyame. Kene, wutu logama. She hand sensa, ye da mune, ye jar at Wuturi, Shepa yanga, do yarede. Dilo ye jarama, the kudri tabu luvare, druha, at the embingara, she hand pite. A minga, a vita maga, no what dipides red chepe. Dilo, she lulone, this sandy da muga, the mu yada pibo zibare. They then toye, baby ji, ye luma mamiha. D Wutu amuse ama, pajene. Sugar, sugar, glitty, pobo, Sagalon, don't know Muruha, Shili, Shina, Yala Zide. To be met, this sugar, sugar, glitty ga, anita, chele, legazabo, shallop, bon poboha, canede, pide. Sorry, can ni pide. Dear Chehale, do it to ye, tucha, omye jepe. To be met, tabe, deter my burobo. Anita pide a bit of maga, send the lare, a duicori. She's a long archie need a dread. Do it to ye, kippo be damuha, masu mabunebe, amlo amya pinidore. The kuro of your ame, do it to ha, then that no ye would the mea tema, would to a bibienzo. Kippo of a mark would to the male, she then up bowen iso, would to the bo pide. Do it to ye be, then that no ha, would to ye see a pilare. Mountano, Nasset don ye. Lila, Tangua, Kunase. They then told Nida. Mano, I would to thee. May I see Luca and Jemme, Pi? Denise, we are a low yamelo, the alo de Kugo, a low kind Jem Pi. I guess I saw the ma, a charm ho. They then tonga, I baby G. Yellow mamma, Miss Audrey. Do make sweet about the young mia pichado. Genaroa, ama ye biba, who biola di gaysame. Geno di nale de la, de inda no di. Sa ye da ne de la, she the mia, we two, to the mia sao dinolo, sapa do. To the pier, lunge, sapa break that jarre, kaye yai jojari. Tinshane di, lunge saise at upi. Ubuma subaro. Do ye get di, beba mane, jujene, tangua chausete. A chi yuli ye a chu, tangua chausedo. With the way laming ebwa, tangua chauselli. Yaku, baby ji yellow mamma me, tangua chausenga. Sayed do the, she though a tile out tin shan lady. Sayes the api. Sao gale, but a maje to wizinga, let jamishi go doggay. Do the aje, tama yaini chimpi. Do silly, e, baby ji yellow mamma me, sao de, do sago pabudo. Do jango di don generudri, sabi yang yam ya ah, amaza, why ye be jabba, who so lajin di, since eh, mayang ya see lu kanjim in pitchy. Shiba zero, size ya do it do it to go, manzalo, blau pyang, yan, pyang yan lo ye, trenza redwe, chonya ted di ne sali, yakulo, mayang ya see lu ya diga, to de hu, ame me. She zero. Again, you that is out there. To not yout it, Amaza, ye and me suaga, no what ye mimo. She let me yellow. Beyond me that, you are there. They don't gale, do sow a dre.
ကျွန်တော်တယောက်တည်းအကွက်၍ဗေဒ္ဓမကြီးခိုင်းမိမဟုတ်ပါရခုတော့သူစာအုပ်တွင်အမသာရေးပေးကြရင်မန္တလေးမှနေ၍သူပို့လိုက်သည်သူအပေါင်းအသင်းရောင်းရင်းစင်များတဲ့တွင်ကျွန်တော်နာမည်ပါရောရောင်း၍ပါလာသည်သူနဲ့သူစာအကြောင်းကိုကျွန်တော်မြင်သလောက်ထင်သလောက်ကောက်ရေးလိုက်ရခြင်းဖြစ်သူနဲ့သူစာအကြောင်းကိုတော်တော်နဲ့ရှင်းရှင်းပုံမွေလင်းလင်းပြောရလျင်သူစာကိုကျွန်တော်ကြိုက်သို့တော်သူကိုကျွန်တော်မကြိုက် သူစာကိုကြိုက်သည်မှာအသက်ပါသောကြောင့်ဖြစ်ဆိုပါတော့ဗေဘီကြီးရေလုံးမှမမီသည်ရှမ်းပြည်နယ်နောက်ခံဇာလန်ကလေးဖြစ်၏ဇက်ကောင်များမှာရှမ်းမျိုးသားများဖြစ်ကြ၏ဤဇာလန်နှင့်ဤဇက်ကောင်တို့ကိုဖန်တီးရ၌အစမအဆုံးတအုပ်လုံးသည်ရှမ်းပြည်နှင့်တင်းသည်သူကိုယ်တိုင်ရှမ်းပြည်မှနေကြ၍လာမသည်ဇာလန်တီယာတိန်ကုန်းရွာကလေးနှင့်ဤရွာကလေးမှ နန်းသူចောင်းစိတ်သားနဲ့အေရိုတို့အပါဝင်ရှမ်းမျိုးသားအမျိုးသမီးတို့၏ဇယိုက်ဒလိတဘာဝကိုဖွဲ့ရနိုင်တကယ်ရှမ်းဇယိုက်ရှမ်းဒလိရှမ်းတဘာဝများဖြင့်ရှမ်းဆန်လာ၏တချို့နေရာများနှင့်အချို့ဖြစ်ရာများမှာရှမ်းဆန်လုံးသဖြင့်ကျွန်တော်တို့ဗမာစာဖတ်ပရိသတ်တွင်ပုံမြင်လေလာဂျန်နာရီလဝူရပင်ထင်မှတ်မားစရာဖြစ်မဟုတ်မှလည်းရော ကျွန်တော်စိတ်ထဲတွင်တိမ်တန်းထွန်းသည်ဤဝတ္ထုကိုရှမ်းပုံမြင်တစ်ခုခုတို့မဟုတ်ရှမ်းရွာတရွာမှာတကယ်အဖြစ်အပျက်တစ်ခုခုကိုကြောရိုးခံ၍ဇာလန်းဖွဲ့ထားသည်လားဟူ၍ပင်ထင်မိဒါပေမဲ့သူကိုယ်တော့ကျွန်တော်မကြိုက်ကျွန်တော်မကျင်နဲ့သူကိုကျွန်တော်မကြိုက်သည်မှာသူ့စာနဲ့သူရေးခံနေသည်အသက်ပါသလားသူ့ဝတ္ထုသည်ပေါ့၍နေ၏သူ့ဇာလန်းနေသည်နုနေသည်ဟုယူဆမိတော့ကြောင့်ဖြစ်၏ အိနီယာတွင်သူဝတ္ထုတွေသည်ပြည်သူတွေအတွက်ဖြစ်ရမည်သူဇလန်းနေသည်အလုတ်သမားဒေသမအကျိုးပြုဖြစ်ရမည်ဘာဖြစ်ရမည်ညာဖြစ်ရမည်စသဖြင့်ဤခေတ်ကြီးနှင့်အမီယနေ့လူတကာနားကလောအောင်ပြောနေသည်စကလုံးမျိုးဖြင့်မပြောလိုပါဤစကလုံးမျိုးကိုမတုံးလိုသဖြင့်တမင်တက်တက်ပေါ့သည်နုသည်ဟူသောဘောရာကိုရှာတုံးလိုက်ခြင်းဖြစ်ရကျွန်တော်ဆိုလိုချက်ကို ကောင်းမှငုံမိမိကျွန်တော်ဆိုလိုရင်းကိုအကျဉ်းယုံရရှင်းရမည်ဆိုပါကသူဝတ္ထုတွေကိုရခုထပ်ပို့၍လေးစေခြင်းသူဇလန်းတွေကိုရခုထပ်ပို့၍ရင့်စေခြင်းအိနီယာတွင်သူအရေးသားသူဟန်ကိုလေးအောင်ရှင်းအောင်ရေးဖို့ကျွန်တော်အကြံပေးနေခြင်းမဟုတ်အကြောင်းအရာကိုဥတီချက်ကိုသာလေးစေရင့်စေရန်ကျွန်တော်ဆိုလိုခြင်းဖြစ်၏ဒါကတော့ ကျွန်တော်ထင်မြင်ချက်နဲ့ကျွန်တော်အကြံပေးချက်သာဖြစ်ဒါရီနဲ့ပတ်သက်ပြီးသဘောပေါက်မပေါက်လက်ခံမခံကွာတော့နောက်တစ်ခါတိမ့်တန်းထွန်းတဲ့လူချင်းတွေ့မှာပြောရဆွေးနွေးရအောင်မီတခုတော့ရှိကျွန်တော်ထင်မြင်ချက်နဲ့အကြံပေးချက်ကိုသဘောပေါက်ရလဲမဟုတ်ကျွန်တော်အကြံပေးချက်ကိုလက်ခံယူလဲမဟုတ်ပဲနဲ့တိမ့်တန်းထွန်း၏နောက်ရေးမည်ဝတ္ထုပါအကြောင်းအရာကိုဥတီချက်တို့သည် လေးလာရှင်းလာလိမ့်မည်ဟုယူဆစရာရှိနေ။အဘယ်ကြောင့်ဆိုသောအရင်ရင်ကသူရေးခဲ့သည့်ဝတ္ထုများသည်တကူရေတကာရလူမျိုးဝရေးခဲ့ခြင်းဖြစ်၏။ယခုမူသူသည်လူမျိုးဝမှလူအုပ်ဝသို့အသက်ရှင်လျက်နှင့်ဘဝပြောင်းခဲ့ပြီဖြစ်သောကြောင့်ဖြစ်၏။လူတယောက်၏အတ္တတရားအတွေးခေါ်နှင့်ခံစားချက်တို့ကိုသူ့ဘဝနှင့်သူ့ဘဝဝန်းကျင်တို့ကရောင်းမြန်ဟပ်နေသည်ဟုမဟုတ်ပါလား။နောက် သူကိုမကျင်တတ်သည်မှာစာအရေးနည်းလုံးရဖြစ်သူသွေးဟန်တဲ့သူဟေးဟန်အရာတိထပ်ပို့၍စာများများရေးစေခြင်းသို့တော်သူမကြီးတနစ်နေမှာတအုပ်နှစ်အုပ်နှစ်နှစ်နေမှာတအုပ်သို့တော်ဒါကိုတော့ဖိပြောရမဖြစ်ပြောရလဲရမည်မဟုတ်ကျွန်တော်ကိုယ်တိုင်တနစ်တအုပ်အလုံးစုံနှစ်အုပ်ထပ်ပို့၍မရေးနိုင်ကိုကျင်းစာဆိတ်ဖြင့်ခွင့်လုံးမီကျွန်တော်ဒီလောက်ပဲရေးခြင်း တိထပ်ပေါ်ရလဲမြေချင်းရေးရလဲမသိကျွန်တော်စာသည်အမသာနဲ့တော့သူချမသူမီတူရန်ကြိုးစားရရေးခြင်းလဲမဟုတ်ဘာပဲဖြစ်ဖြစ်တိမ့်တန်းထွန်းတဲ့ပတ်သက်၍စိတ်ထဲရှိတာလေးတွေတိုလီမိုလီလေးတွေချရေးလဲရသဖြင့်စိတ်ရောကိုယ်ပါပေါ့သွားသည်တော့အမှန်ပဲစကားမစမ်းလုံငန်းသည့်လင်္ကာလာကခံကွယ်လွန်သူဆရာကြီးဦးညာနာနဲ့ပတ်သက်၍စာအုပ်တော်ထွက်ခဲ့၏စာအုပ်မြည်မှာ ညာနာနီတံဦးရေဖြစ်ဒီမိကိုပေးရသူမှာဆရာသိမ့်ဖေမြင့်ဖြစ်
ဥညာနာကြောင့်ပမာဏအနေဖြင့်စုပေါင်း၍ရေးသားကြခြင်းဖြစ်သည်ဖြင့်ညာနာနေတန်းဟုအမည်ပေးခဲ့ခြင်းဖြစ်သည်ဟုသိရ၏။သို့သောအချို့ကဥညာနာသိပြီးမှရေးကြသည်ဖြင့်ညာနာနေကုန်ဟုအမည်ပေးတဲ့ကြောင်းပြောကြ၏။ဤစာရေးသည့်အခိုက်မှာအမှတ်ဖြင့်ကျွန်တော်ကောင်းတဲ့တွင်ဤနာမိကလေးကိုပြေးတရား၏။ကျွန်တော်တို့သည်တိန်းတန်းထုံး၏ဝိတ္ထုတဘောအတွက်အမာသာရင်းနေကြခြင်းဖြစ်၏။သို့သောကျွန်တော်တယောက
ကိုပိုင်းအတွင်းနဲ့ရေးသားခြင်းဖြစ်လျင်ဒိဋ္ဌထုံးဤတွေ့တဲ့ရေးတဲ့ပုံကိုနှစ်သက်မြတ်လို့စရာချီကျူးအပ်စရာကောင်းလာပြီ။မိတို့ပင်ဖြစ်စေ
Bebeji yeloma mamidi, wutu logarin, shabado, a chill wutu demu, piti gomu, ye ye, yonai bai. Tinsan, Nasali yet lila, tongua, conese. Now tat the bogo, select pajago in pubacamia. John Sita, eronet, dinato. Dinato ye, bebeji yeloma mami. Packet bidigaro jabi ting. Do ya do enduga? She went to nap at the yu. Timmy J. Yi the mahu, so doka. Bian papi ma yi arabo. Lele be pi be lie. Debbie met general bian ma papi. Could the lord general ma go punch in this ugly miago way? A chain coo yi. Mia. Mapanayo, a low down mia binigay. Mapache, ma ye jeme, down ya, paya. Yeni ya di regale, the lead iji. Debbie met Sandiga, allo, case a drink up, hold on. Do baby G yellow map, mammy guru, geno, I met Yanni Jimmy. When I'm yawning, GJ are jolly, quello bar, yeah, a new dama body. Kuzu generodi, sago yu pay. Size yagule yu pay. Toyon solile, pabi, sine jajam, a serenido. Majagan piagwe wai. Toyon sago, geno majido, jammy biele, size yaguyo, to sauyo, google like me. Tenotemari, Saye do the two ye gendigo ye chala yade. Nebete, Sabadu dwight, Saye se ya ye dam yadi, Sadi, Sabadu ye jingo, tizi yami. Nebene, Saye se yadi, two ye gendamia a jaunya, a two ye call. The yopo jet, Sadi dogo, meow, yena zon shi yami. Sabadu ye yenedwe, Saye se yai sao, ni ye so ye jen si yami. In the Yada Piwa Dosa, Jonya Dinya Jet Sara, Daman Saisago, Drembe, Binyabe, Dingenza, So Mada Savetu Wama Salomyadi, Asashi di, and Ubinya Palmo window, Shatama Bado, Samyane, Quebia Chana Tico Banda Masa Udi, Janidai, Tino Yenedwe, Nini Vidilo, Utsudo, the Kim Badon. Pazinga di commonly eats the eight of our waddy, Chino Messi de ma, my bion ninety. Moric golly, paso di le, two dime. Banyada lai, banyada di lagong, make and see di lagong, two zakong yadi, generogo, we for you. Quelonga be never myaswa, she jadi dao, Saumia jama, Salomia jadre, lo sham, yosu, the wind nearly me ma, a man in pee. Tony do. They not only don't say da di lagong. Eru di lagong, ne baum yaswa, a deshi ni jami, sakom yahu, geno, ye ye jibe, yongji tala mi bai. They that tono, geno ruga, this own quello jaya vilimi, do dayong, don't say daru, eru ruga, ne baum yaswa, a deshi ye, ten yin ni ja omi pi. Ubama, where to red win, quello gedo? Eru be, de get loga, sabi loga jidwe, mero, tawra madi, eru di, Bien yu, bien yu, a de shinni mi, dain da ton, panzendo, sao tema, ludra wa de upie, dini vile mi. Tapando, medido, nebom yaswa, jenye kedo, sakom yago, panzengedu, saisia gurandibe, shin sakom ya, a de dini de mia, du dile, du yido, to sao tema, panzenshin apie, a de shin yu, jenye ke o mi pilia. Deni, Tinole, Guelon de Song Yabimi. Then that on the lay, Guelon de Song Yabalimi. Tibime. Then that on ye, John say Daruru, Eruruga, Nebom Yaswa, Adeshin ye, Janye Jabalimi. Tuaka, Doro de Goja, then that on the lay, Pantele, Yale, Shindan Jim Chica, Nebom Yaswa, Iloga Dwin, Janye Kebalimi. General, Sayed Dumyadi. Then that on ye, John say darulu, erurulu, medido, sagam yago, pezen nizan shian, ye jila barodini. Mount sweetin, nese ye lila, tangua, conese. Now ta, tabogo, select pejaguin bivagamia. Baby g yellow mammy. Baby g yellow mammy, wituma. Name glean ame, canagaliane, chesia, goni. Then that on ye the mia, witumiane, ilo namie lala. Sagalong jojone, send it to a mugliri, but she did the pinley. Sashu braid that to the pin.
ခေပညာတဲ့လူငယ်အများစုကဆွမ်းမတ်နေကြခြင်းဖြစ်ပါ၏သူသည်တက္ကသိုလ်ဘရဝံအတွင်းမှပေါ်ပေါ်လာသောစာရေးဆရာတဦးဖြစ်သည်ဖြင့်သူအားရင်းတက္ကသိုလ်နယ်မြေမှဝဒနာရှင်နှုတ်ခမ်းဤပါဠိလေးတို့၏အသေးစွဲစာရေးဆရာတဦးဆိုလျှင်မအံ့မထင်ပါသို့တော်သူသည်စာကိုကြည့်ရင်းနေ၍အတန်မွေးကြောင့်ပြုသောစာရေးဆရာတဦးကမဟုတ်ပါ ကျွန်တော်တို့သိရှိသမျှသူသည်ပထမပိုင်းတွင်ပညာရှာမင်းစာရေးသည်စာရေးရင်ပညာကိုစီးပူးသည်နောက်ပိုင်းတွင်အလौတစ်ဖက်ဖြင့်စာကိုတအားသမျှရေးနေသည်ကိုတွေ့ရှိရ၏တို့ဖြစ်၍လည်းသူ့စာများဝတ္ထုများဟောတဘုတ်ဟောတဘုတ်ထွက်ပေါ်လာလေးမရှိပဲမေးသလောက်ကြာမှတဘုတ်နှစ်နှစ်ကျော်မှတစ်ခါလောက်စာရှုပ်သူ၏ရှေ့မှောက်သို့ရောက်လာတက်လေးရှိပါ၏ နောက်တစ်ခုသူ့စာများအတွေ့အနေအသည့်အထက်မှာအလုံးမအားလိုက်၍ကြည့်ပဲမဟုတ်သူသည်စာဖြစ်ပြီးရောစာမီကမတ်တာဖြင့်ရေးပွဲလေးမရှိပဲတပုတ်စုံရင်စိုးစလောက်တည်တည်တတ်တတ်တည်တည်တဲတဲ့ဒါဒါနာနာတတ်တတ်ပြဲပြဲဖြင့်စကလုံးလေးများမှအစာလှပနှဲနှောင်း၏အချိန်ယူ၍ရေးဖွဲထက်သောအကြောင်းလဲပါဝင်ပါ၏ဒိန်းသားထောင်းနှင့်ကျွန်တော်တို့မှာလွန်ခဲ့သော 73နှစ်အချိန်မှစ၍တီကျွမ်းရှင်နေခဲ့ကြပါသည်တီကျွမ်းရုံနေမဟုတ်အလုပ်အတူတူလုပ်ဖက်လည်းဖြစ်၏ထိုစဉ်ကဆိုရင်သူသည်လူနယ်ငယ်ရွယ်သူတဦးဖြစ်ပြီးကျောင်းစာကျင်းနေခြင်းလည်းဖြစ်ပါ၏ကျောင်းစာကျင်းရင်တန်လမ်းမှအလုပ်လုပ်ပါ၏ကွန်မြူနတီပေဖူးလွာမဂဇင်းတွင်ဖြစ်သည်သူလည်းကျွန်တော်လိုပင်အဒီတာအဖွဲ့ဝင်တဦးဖြစ်ပါ၏အကြောင်းမျိုးမျိုးကြောင့်ပေဖူးလွာမဂဇင်းရက်ဆိုင်
Kanga, to go Matuyadhim, to a jungle, Sonsanji doka, to the Shambinado, Tobby. The mind to the Nabulo Nedigo, Jadiai. Jabi, Michami, Mabi, to ye dog, E. Bebji, would too. Bebji, yellow mamma, me would too. Trabola digo, Dishiabi. She would too go, eh? E. a chingabe, Pashu Kayabi. Timmy and Yolan Tadi a dime. She were to go, do Yashi need this so though? Shambi nema, Shamu Dari, delete the Bawago, now can you go, Salam where had they go, Pashu Yabai? Ye done it better you move, a tedwin so get be pee, Tama, Pobiabo, low and be metema. Do ye a moo dime, pee by? Lunga's eyes ya do pee the pee. Lunga, Janet that leashy dog, Sagalon lala limiabo, no now. ပြောပြောင်းစွာဖွဲ့ဆိုထားသည်အထူးသဖြင့်လူငယ်အရွယ်များစိတ်နှစ်သက်စရာအကြောင်းရှိပါ၏ဤဝိတ္ထုမှာဇလန်းတဲ့စက်ကောင်တို့၏ဇယတေသားနှင့်တလေဘာသာရင်ကျေးမှုတို့ကိုအထူးပြုရေးဖွဲ့ထားခြင်းဖြစ်ရာဇလန်းနေဖြင့်အကွေအပန်းအလဲတွေတင်းကြမ်းဖြစ်နေပဲရိုးရိုးကလေးပင်ဖြစ်ပါ၏သို့သောဆာရှုသူတို့ကိုဆွဲဆောင်နိုင်သောအင်အားပြည့်မှုအပြည့်အဝရှိပါ၏ ကျွန်တော်ဒီရှမ်းပြည်နယ်ကိုတခါတခါမှရာဖူးခြင်းမရှိသလိုရင်းရှမ်းပြည်နယ်မှာတိုင်းသားတို့၏ဓလေ့တဘာဝတွင်ဖတ်သက်၍လည်းနည်းနည်းကလေးများရှင်းပါပြွန့်တိခြင်းမရှိခဲ့ပါရဲ့ဤဝတ္ထုကိုဖတ်ရှုတော့ကတခါတခါဒေနာဤဘုံဝတ္ထုကိုဖတ်နေသည်လားစိတ်တွင်ဖြစ်ပေါ်လာတယ်လို့ရှိပါ၏ရှင်းသည်ကျွန်တော်၏ဒေသန္တရဘာသန္တရစသောအတွေ့အကြုံနှင့်ဘဟုတုတ္တနေပါမှုကြောင့်ဟူသာဆိုလိုကဆိုနို
ဒီကဇက်ဆောင်များဖြစ်ကြတော့အေရိုးနဲ့သူ၏ဖခင်ကျောင်းစိတ်တော်မှာအကောင်းဆုံးဖြစ်ပါ၏အေရိုးသည်သူ၏အဖမဟုတ်မဟုတ်လို့နိမန်တည်လျက်နဲ့အဖဖြစ်နေရတဲ့ကြောင့်အဖအားချစ်ရတဲ့ကြောင့်ရှင်အဖကိုဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေတကယ်လုံးနောက်တော့ပြန်ကပြောဆိုခဲ့ဘူးချင်းမရှိရတဲ့ကြောင့်အဖအားလည်းဘယ်တော့မှပြန်မပြောတည်လျက်နဲ့မသိချင်အောင်ဆောင်နေချားသူများကိုလည်းမပြောဘဲနဲ
ตัวตาเลยอันนี้นะขันตัวดีมั้ยเช่นเนี่ยพวกยาอารมณ์กังดอพี่ยังจะคุยพี่ไปเจ้าสิตามาเลยแล้วก็โน้ตเลยบ้านตาเลยเอเยตเอาแต่ดีมาบ้าชูตาพี่ไม่จริงดีล่ะสังเดียดีมาห้องมันมันก็ไม่รู้ไม่เปล่าตัวตาสามเปียยันนี่ยันดอมันออกมาอีกคำก็เนี่ยเปิดตาเลยมิมิเสกูมิมิเทิงชงในจอมชีเวสันโชตจ่ายอินิดูลูโยจี ลูดรอกานี่จังสีทาดีเลยกูนี่กูฮะลุงสาวลายอยู่เลยเต็มดอยู่มาเลยแน่นุยกูจีบลาพี่นี่ดอตัวหางกูไม่ยอมเลยแม่จุเลียดีดีน่าไปมาแต่สิ่งที่เอสุลีลุงสาวมาจังจะดีมาเดียวแต่ถ้าบ้าลงไม่ยอมมาพี่ยองสาวทิ้งลาดอตีลาดงตมารีกงนุกูมาท้าเมื่อกูมาเลยไม่ท้าได้ไปพ่อพ่อพี่ มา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 พี่ยูมามากะมิมิเอเบโกมิมิวันมาขยันไปมิมิจังกูตาพี่ดูจ้ากันเลยเดี๋ยวจ้ากันพี่เนี่ยดีมาเลยไม่จีเย่ไม่มีเย่ก้าพี่อาเมียนี่บอกเลยสาชุดรวยอายุเนี่ยไม่เชื่อไม่เย่พี่เนี่ยดีก้าเสียดีบ่าวันเนี่ยกันยังไงพี่เนี่ยบีมามหูน่าจะสิสาดีดูกูยังไงทีลูกตัวเมียก้ายองจีนี่จ้าดีสายุดูดีเฮียยองจีนูมุโกมาลูลาดูพี่ โตมาลูลาดีแล้วสายตุดีเชื่อว่าทุเรศเนี่ยจะสิน่าไม่ซาสาดีดูกูยองจีดูมียาใช่จะกวาดเหตุเทตุยตัวลำบียงท้าไปอีวัตุยเนตตาลามาเช่น่าจะสิน่าไม่ซาดูกูตัวลำบียงท้าเจเนอีเนรุยตุลีมาดาเฮจิมุสาดีดูกูพอจูท้าเจเมพิจดีเทมารีงวยเลยเนสเซนียันเนลีลาท้ากูอ่ะคนนั้น นาฬิบกุสเลพเจ้ากุญปิวักเนี่ยแต่ในตอนนี้สายก้อยตัวตุ้ยเนี่ยจะเอาโมชาดอตัวก้าที่จะโมกุลูลาดูแต่ยามโมกุแม่โมดูข้าจะโมกุจะมาดูดีเนบัดเจข้าจะโมสุดีมาเชื่อมาสาบุญเนบัดเนตุดีมาข้าจะเวมาดูเนบัดเอตุดีมาข้าจะเวมาเย่ข้าจะโมตั้งเมนนักกุขบยามโมสุดีก้าก้าบาลัยสมีเว ทูจ้าดูดีเจ้าจะใส่ด้วยแต่ยังยังสิ่งนี้ต่อใช่ยังเนี่ยขบยาอย่าตาอภิวาบาดอสักขบีมีาปาลายาลีแต่นี้สุยาดอตุสักขบีกูจนอดีกายแม่ขบยาหุ่นยีรัตังกูขบยาหมดีจ้ะตัวจิกามาชาดอเลยสอรี่สอรี่ใช่มาบิดอพัดอะไรต่อมาเลย เรามีกูขบยามเขาเดียดจ้ะตัวจิกามาชาดอเลยรัตน์เลี้ยวเลี้ยดดีจิกาอาการนี้ได้ดีหูเทเลสวาตัวมีอายตัวเบบจีเยลมาไม่มีดีเซนโซนิวไม่ดอเชียวมาเจ้าหน้าจีเชียงมีกันเจ้าทวีปลายดีอาเลวซ่าเนสเซียจูคิดเดนี่มาวิทูทำไมเป็นอุจินด้วยเนี่ยจะสิ่งต่อมิวสิกก็มาเมียนเนี่ยเนสเซตงเย่ลีลาทั้งกัวคนเนสเซ โอเคผมมันส่วนนี้ดีเด็กๆเราจะเรียนเนี่ยจะเรียนเนี่ยไลฟ์เซมโฮบอนอ่ะพรีเมียร์เราถ่ายไลฟ์ที่เราเข้าใจเราเดียวเช่นสิในเมื่อคอมพิวเตอร์นุ่มเส้นไหนนะต้องมาเรื่อยๆมีสิ่งที่มาเรียนจีราเราใช้เครื่องกู้ไฟล์เราเว้ยอีรุนนูรุไม่ให้เป็นวันนู้นก็รู้แต่สิบยี่ห้อเนี่ยส่วนยี่ห้อเนี่ยเราเช่นกูว่ามาส่วน มาออกมาดูเดี๋ยวจะเรียนอะไรว่าเราบารุเป็นโปรเจกต์ใช้เครื่องกูโมเดลอะกูโน่นำเสนอไปเนาะที่มันนั่นไม่บ้าบารุเลยเซ็งชิบูจะมีอะไรขันจะไปสรุปจากอาจารย์เนี่ยนี่เนี่ยส่วนจากเราจะก้องอย่างปุ่มพองไปเนาะเอ้จะก้องอู่ปุ่มพอร์สุริชิมาที่นี่มาเราดีสุดที่มาเราจะก้องเนี่ยมีอะไรมาบ้างเนาะทุกที่อันที่ก็จะส่งเรา เออรู้บ่เออรู้ว่าโน้จะส่งเมนคาร์ดอะไรสับปูดาพี่ไรบ่เนาะเออรู้จะส่งลูกบุตรมาไม่เทมีลาวาลเลอร์สโรตุกันสับปูสับตุกุรังก์เลยสับปูลูกบุษงานยุคพี่ตุลูกตุกุรังก์เลยเมน่าเปลี่ยนพี่ตัวนี้ทำยุคสีบ่เนาะเออสโรแต่เกที่เทมา
တကယ်ဇက်ကောင်ရဲ့ supporting account ဆိုနေမှာတော့ကြောက်ခင်ပေါ့နော်တကြီးကြောက်ခင်ပေါ့အာတကြီးကြောက်ခင်စကနဦးပိုင်းတော့ငါအာဒါတော့ចောင်းစိတ်တာပေါ့နော်အဓိကတော့မင်းသားနှစ်လက်ပြောလို့ရတယ်ပေါ့နော်အဓိကတော့ဒီဝတ္ထုရဲ့အဲဇက်အိမ်ဖွင့်မှုနဲ့ဟိုဘယ်လိုပြောမလဲအဓိကခန်းခန္ဓာနေပြီးပါတာတော့ဒါအင်းနာနပါဖေးနဲ့ပါဖြစ်နေရပေါ့နော်အာမင်းသမီးကမင်းသမီးကတော့နန်းနှုပဲပေါ့နော်အဲနန်းနှုပါပဲအဲဆိုတော့ဝတ္ထုကတမယိုးချာအာရေးနေချာဝတ္ထုဆိုင်ဆရာတွေနဲ့မတူဘူးအာခွန်ဟိုအများလဲခွန်ဟာဒီ review တွေခွန်ဟာဆိုရင်ဒါအမှားသာလို့ပဲပြောလို့ရအမှားသာလို့ပဲပြောပြောညှမ်းလို့ပဲပြောပြောပေါ့နော်အမှတ်ချက်လို့ပဲပြောပြောအာအဲ့ဒီမှာရေးသွားကြတဲ့အားလုံးကအဲကျွန်တော်အဲ့ဒီမှာကျွန်တော်အကြိမ်ဆုံး review လို့ပြောလို့ရရင်ဒီဆရာမွန်တန်တို့ဆိုတော့ဟိုကို့အမှားစာရေးခိုင်းနေအခါတိုင်းမှာအဲဘယ်လိုပြောမလဲအကောင့်ကြီးပဲရေးတာကြတယ်အာလူတယောက်တောင်မှလက်တစ်ဖက်တောင်မှလက်ချောင်းတွေမညီကြတာအဲဝတ္ထုထဲမှာလည်းလိုအပ်ချက်ဆိုတာတော့အနည်းငယ်များဟိုရှိကြလိမ့်မယ်လို့ထင်တယ်ပေါ့နော်အာသာချက်တွေရှိမယ်အာဏာချက်တွေရှိမယ်ပေါ့နော်အဲအဲ့လိုမျိုးအချက်တွေထဲမှာဆရာမောင်သာနိုးကတော့ဒါဟောတိုင်းတိုင်းနဲ့ပဲပုံဝင်လင်းလင်းပြောချဒီချသွားပါတော့เนาะကျွန်တော်အနေနဲ့ဆိုရင်အဲ့လိုမျိုးပိုသဘောကျအာအင်မတန်ကြီးကိုဟိုဘုတ်ကြီးယူတည်ကြည်ဘုတ်ယူတည်ဆိုတော့တယောက်တယောက်အရန်ကြီးကိုရိုးတင်ပြီးရိုးမြောက်ပြီးရေးတာမျိုးကိုလည်းကျွန်တော်အနေနဲ့ဆိုတာသဘောမကျဘူးပေါ့เนาะဒါကတော့ကျွန်တော် personal သဘောမကျတာပါအဲပြီးတော့ခါကျတော့မှန်တိုင်းပြောရင်ဟိုဟိုအမာစာရေးတယ်ဆိုတာလဲဟိုကလောင်ငယ်လေးတွေအတွက်ဆိုရင်တော့ဒီလမ်းကြောင်းကိုရောက်နေတယ်ရောက်မနေသေးတာဖြစ်တဲ့အတွက်အာဒါဂုံအားဖြင့်အရှင်အားဖြင့်ဝါအားဖြင့်အာယူတယ်လို့နားလည်ပြီးလို့ရပါမယ်ဟိုတကယ်တော့နာမည်ရှိပြီးသားဆိုင်ဆရာကြီးရေးတဲ့ဝတ္ထုတွေပါဆိုရင်တကယ်ဆိုရင်မာစာဖတ်တော့မဖတ်ချင်ဘူးဟိုခန်းစားကြည့်ပေါ့ကောင်းရင်ကောင်းတယ်မကောင်းရင်မကောင်းဘူးစာဖတ်သူဆုံးဖြတ်မယ်ပေါ့ကျွန်တော်တော့ဒီလိုပဲယူဆပါတယ်ကျွန်တော် user chat နဲ့ထပ်တူမမြအောင်ဆိုရင်လည်းကျွန်တော်နေနဲ့တာမန်ပါတယ်ပေါ့နော်အဲ့တော့အမာစာတွေဖတ်နေရတဲ့တင်ကောတော်တော်လုံလောက်သွားမယ်လို့ထင်တယ်ပေါ့နော်အဲ့တော့ဟိုတိုင်းသားဒေတာမှာလို့ရှမ်းတို့ဒနုတို့ပို့တို့ဒေတာမှာဖြစ်တဲ့ခါကျတော့အာဟိုကျွန်တော်မျှော်ရှင်းတာတွေကအဲ့ဒီနောက်ကစာအုပ်ကို review sorry review ဆိုတာအမာစာရေးပေးတဲ့ဆရာကြီးတွေပြောတာနဲ့တင်ကောတော်တော်လေးလုံလောက်လို့ပဲထင်ပါတယ်ကျွန်တော်ခုနကပြောသလိုကျွန်တော်မကြိုက်တဲ့အချက်ကလည်းဒီပေါင်းချင်ကိုပုံဖော်တဲ့အပိုင်းကြီးကအဲနည်းနည်းဟမ်မတီဘူးလို့ခံစားရတယ်ပေါ့နော်အဲဇက်ဆောင်တွေကတော့အလုံးကပြောကြတယ်ဟိုစောက်ကိုတိထက်ချဲ့ရေးချဲ့ရေးရင်ဆိုတဲ့ဟာမျိုးအကြံပေးတယ်ပေါ့နော်ဒီနေရာမှာကျွန်တော်ကိုယ်တိုင်ကလည်းရှေ့မှာဒီဂျာနေဂျော်ဦးချစ်မောင်တို့ဂျာနေဂျော်မမလေးတို့ကိုလည်းဖတ်ခဲ့ရတာဖြစ်တဲ့အတွက်ကျွန်တော်တို့စိုက်စရာပေါင်းများစွာကိုဖတ်ခဲ့ရတာဖြစ်တဲ့အတွက်ဘယ်စိုက်စရာဘယ်လိုချိုးချလိုက်တယ်ဘယ်စိုက်ရာကတော့ဘယ်လိုချိုးမချဘူးဆိုတဲ့ဟာမျိုးကိုကျွန်တော်တို့ကတိုင်ပင်မိနေတဲ့လူတွေလို့ပဲစာဖတ်တယ်ဥပမာကျွန်တော်ခုလက်ရှိကျွန်တော်ဖတ်နေတဲ့ဒီမွေးဆိုရင်လေစောက်ရဲ့ဇလန်းဆက်ကျော်ကဟိုဖတ်တဲ့နယ်လို့တော့အကြံပေးတင်တယ်ပေါင်းဆိုတော့ပေးထားတဲ့ message ကကောင်းတယ်ဒါပေမဲ့တစ်ခါလေမှဟိုဘယ်လိုပြောမလဲယဟစီရတယ်လို့ပဲပေါ့နော်ယဟကတမယိုးကြဆိုရင်ယဟရဲ့သဘောတဘာဝကဒါတပတ်လေတာဟိုလဲပြီးဆိုတော့လွှဲပစ်လိုက်တဲ့အခါရင်ထဲအဲထဲမှာအေးသွဲကလေးအေးကလေးနဲ့ခံစားသွားတဲ့ရတ္တကိုတော်တော်များများကြိုက်ကြတာဟုတ်ဒါပေမဲ့အဲ့ဒါကိုဇက်ငင်ဇက်ငင်နဲ့ဟိုဘက်လွှဲလိုက်ဒီဘက်လွှဲလိုက်နဲ့ဆိုတော့ feeling ပြည့်တယ်ပေါ့နော်ရတ္တပြည့်တယ်ပေါ့ဒီသဘောလို့ပဲတော်ထင်တယ်ပေါ့နော်ဟိုအခုအပြောင်းအချိန်မှာမမြင်တာတော့ခါကြတော့
ตัวจมชีเรตุสวยเมสิเลตุปงสังอยู่ปะเนาะมูเรตุปงสังอยู่ปะเอลุมอยู่กูดีมวยมาคันซายาดาจรคันซาเจ็บเจอละนอกกูดีกูเสียสีเต็นตันชองยีเดเบบจียีเดวุตุมาโอเอลุมอยู่เมียยีเปลุเพ็มเลสุระหามอยู่ตุยจิดาปะเยรอจันเจอมามาเลลุเสียโอโรยีเดหาริสวยลงว่าไตเมอไกเป เป็นเช่นมาบ้าเช่นไปเป็นเช่นมาบ้าเช่นไปสุดเลยพยายามทำงานสามีสุดเนเน่ปูบิสุดไม่ได้เอลูมิโอคันซายเลยแต่เมื่อไรอาจจะยังอันนี้เจ็บเช่นตัวไปตัวเราจะทำเมนูเนี่ยตัวเราขาดจะเนาะที่วัตถุอ่ะเจ๊เจ๊เท่ๆฟรีแลนซ์ฟรีแลนซ์ชิวลุเลยคันซายเลยอันนี้เจ็บได้ไหมดีกูใช้เสียเต็มที่ทั้งยี่ห้อเลยเป็นจุวัตถุเรามารอแต่เมื่อไม่ใกล้เราขาดจะเราว่าอันเลื่อนปะเนาะอันเลื่อนยี่ลุยาร์เลยแต่เมื่อตะคู ดาวสุรากาโรดิเทบูบิสโรเชมิสเวนเลยเชวิสเวนเชเจเนตูโอไซเอียนบิโอไกยาร์บุโนไอไอปายนิเลชีบุโนสโรโอทะเลดีโรเตบิสโรอาเมียอุลูเปียวลูยาบุโนดีเซซังโอปงโพเรนิอามาร์เตบิโรชูชูมิชิบาบุจ็อกเฮียร์โรดจีพีเดตันิอาพีเอรูเยตาเมลัย บีเอโอเอรูว่าดาโอคุกเคสขานเปียวมิสเซนกาลาดาคอมโนบีเอลูโจบโอเปียวรันใจเดนเนซิกายโบอืมเอียทาวน์นอมมอนตันดามามาโอเยียยูไอเลอากูยาร์เอบีโรจอยนาเยทมีเมสเซนเนพีนัสโรจอยนารูดีจังเซต้ารูช็อกเฮนุสราดาเจมิยาพาริโบยาโรโอ มีบาร์ยาเลยยังมีเยาว์ปารีตัดมีเจ้าเล่นเช็ดดูเช่นนั้นสุดาเอรูรูอัตเวเอรูรูเมสเซดูสุดาโอช่วยเมนต์มีเมนาริลูพิโอลูยาร์ปะเนาะเกี่ยวไอ้มาเอรูอ่ะสักเรียนนันนูโบยเชียสุดาปะเนาะจอมิวจอมนันนูยูตัวเล่นเช่นมานันนูเนี่ยมีพี่ตัวเป็นเมสเซกูโอพี่แอมบิสุดาเช็คเว้นตามเลยปะเนาะเมสเซก็เราตีบอสามเจียวปะเนาะเออโอ นั่นอยู่ตัวเราตอนนี้ตัวพี่ตอนนี้ปัญญาบุตรทะเลดีกันเราเช็ดตัวเช่นเช่นเช็ดตัวยาตัวตัววายาอ่าใส่กระเป๋ากระซ่าลีดีเนี่ยตาพอทาร์เรบุโนเอเดมาเลเซียที่พี่เอาทำมาเลยเมสซี่เอแข่งขันอาไม่นี่เดชเรื่องหามอยู่พี่เอามาเลยแล้วเราจะนอนนี่เนี่ยดีใจอินอ่าโซอิซากามุปงโพเรนิอามาโรทะเลาทะเลาลีเบอ่าสุนิจมาเลยอ่าอารมณ์เอ้ยจะนอนเซบิสโรที่อาจารย์นัทรีอุสเซตตัวบุโน เสร็จแล้วจะเจอโอ้ชอบไหมส่วนนั้นตัวมีอะไรตัวมีมีอะไรก็ตัวมีจะเชิดตัวบ้านเราเนี่ยเราเชิดเออลูมิโอที่ยี่ห้อจาร์เรกอมลีเนี่ยป่าวมาเนี่ยป่าวมาบ่มันน้องมาป่าวมาเนี่ยมาป่าวอู้เออลูนักเงียบชัวร์ตัวมีนักเงียบชัวร์ตัวบ่มีมีแสดงเงียบมีมีแสดงเงียบมีมีอยู่ชีจามาเลยเออลูมิโอแสดงเงียบมีมีชีจาร์เรเทมันที่ที่วัตถุการ์ ลงว่าอารมณ์เนี่ยมันดูเบเน่โอ้ก็ทวีโรดีพี่เนี่ยตาโอ้นั่นสอรี่พี่เนี่ยตาสอดเหตุตาทุกชาติตาก็พี่บอกมาเนี่ยเนี่ยใช่ใช่เช็คเงินเมียนูบิสโรพักเองพี่อาเมพักเองชิมาจ่ายว่าเมอตาซีอ่าเมาไม่แม่เนี่ยดีตัวตาก็เสียงเปียตัวเมโอ้ ทุกคนตัวไม่พิเศษตัวไหนไม่สุดเลยโอ้แม่อาพี่บ่เนาะเอลูกผมสามีอยู่ญี่ปุ่นทาร์บ่เนาะเออที่แค่นี้ชั่วแสดงว่าเราอ่าเงี้ยอู้สุดเลยแสดงว่าในเวสซาร์บ่เนาะถ้าหากว่าเปลี่ยนเด็กเกอเปลี่ยนมา พี่พูดเลยสิอยู่โจยุทธ์คู่อยู่ยืนเลยลูกเออเสียงมาเทนเนอร์บ่เนาะจะมีอยู่สักบ่เออสุดรอดูที่ดามาลูกมีเล่นออกมาบ่เป็นเนี่ยอ่ากูเห็นชีวิตส่วนทางเงาอู้เลยสุดเลยจังยานิสามีพูดเลยบ่เนาะแล้วไอ้เงาอู้ก็ไปดูเลยบ่แอนนี่พี่ว่าใส่ใจยืนยันเนี่ยพี่สุดรอ ไอ้เงาอู้เอรูว่ากากเว้นตัวพี่สุดเอรูว่าไอ้เงาอู้ยังไปเชียงสุดแล้วปงสามอยู่เนี่ยนับไปเดี๋ยวเราเนี่ยชิคกี้พายรู้จักมูเดี๋ยวเราเนี่ยอ่า
กาลาดาก็ตัวอย่างลงเยที่จีเลซามูยาเรตุกาเดียวลงเยอโมโมติงไปตัวตลุปงซามิวปะเนาะน่าสนอ่ะที่เลเชเน่ตัวภาษาที่มาก่อมุกอเมริกาที่เกี่ยวอะไรก็ลงว่าเอรูราตีตัวอะไรต่อตอนเดียวเยอะเด็ก ကိုရှင်းပြီဆိုတော့ဟိုမန်ဒီယာကိုဖုံးကွယ်တယ်လို့ပြောမှာပေါ့နော်တတိယဒါဆုံးရှုံးသွားတာမန်ဒီယာဘယ်သူမှမသိလိုက်ပေါ့နော်ဘယ်သူမှမသိလိုက်ဆိုတော့ဒီဟိုယေမီအာနေငယ်ယေမီချင်းယေမီနိုင်နေသူတွေရောရှိတော့ရှိတာပေါ့နော်ဒါပေမဲ့သူဆန်းဆိုတာဘယ်သူမှမယေမီပဲဖြစ်နေတဲ့ပုံစံမျိုးရေးလာတော့တိတ်ပြီးတော့ဇလန်းတော့တိတ်ပြီးဆိုတော့ ဇလန်တိတ်ပြီးဆိုတော့ဟိုထက်ကနိုင်မကြဘူးလို့တော့ထင်တယ်ပေါ့နော်ဟိုအဲ့ဒါလေးကတော့ဘယ်တော့ပဲအင်ဂျီနည်းနည်းတနေ့မဟုတ်တနေ့တနေ့မဟုတ်တနေ့တော့တနေ့ရဖြစ်ပွဲတော့ထင်ရမှာပေါ့နော်ဘလို့ဟိုတွေးခေါ်ရဲကောက်ချက်ချရဲအပိုင်းကြီးကလည်းအာ မလို့လည်းမသိဘူးနည်းနည်းတော့လိုလိုတယ်လို့ထင်တယ်ပေါ့ဒါဆုံတောင်းဆုံတောင်းဝတ်ထုမှမဟုတ်တာပေါ့နော်ဒီရက်တောက်ပုံဖော်ခြင်းလို့ဒီရက်တောက်ပုံဖော်ခြင်းလို့ဒီတိုင်းပဲကကျင်လို့ဇက်ထောင်ထားတယ်လို့ပေါ့နော်ဒီရက်တောက်ဆောင်ပေးပြီးသွားခြင်းတာဖြစ်တဲ့အတွက်တော့နည်းနည်းဟိုဘက်ဝေဝိုင်ဒီဘက်ဝေဝိုင်ပြီးရေးတာမျိုးလို့ရှိပါတယ်အဲ့တော့ဇလန်းကတော့နောက်ဆုံးအာ ယူနေတဲ့ကောင်မလေးကကိုဒါတကယ်အင်းဒီညမှာစကလုံးသုံးလုံးမှလည်းဆိုရပါဒါတကယ်ဟိုအယူမလေးကိုဘယ်လိုပြောမလဲဟိုစိတ်အားသာဖြစ်တယ်ပေါ့ဗျအဲ့ဒါအဓိကဖြစ်သွားတာကျောင်းစိတ်တာပေါ့နော်ဒါပေမဲ့ကျောင်းစိတ်တာဖခင်ရဲ့နေရာကိုဝင်ပြီးတော့ဟိုအရှင်းနဲ့ဂုံတိခါကိုကာကွယ်ပေးတာအဲ့လိုပေါ့တားဖြစ်တယ်ပေါ့နော်ဟို ဖေးချစ်တဲ့သားတွေလို့သားကိုချစ်တဲ့ဖေးတွေဆိုရင်တော့ဒါဖခင်နဲ့အဲသားကြမှာအဲဖြစ်တဲ့ဟိုဝတ္ထုလေးတပုတ်ဆိုတော့ဟိုထူးထူးခြားခြားဆန်းဆန်းပြားပြားလေးပေါ့နော်အဲ့အတွက်ကတော့အားလုံးထူးခြားနေရထွေးတော့ဒါအတိမတ်ပြူပါမှာဒါပေါ့နော်ဆိုတော့ဇလန်အချင်းချုပ်ကတော့ဆွေးနွေးခြင်းတော့ဒီလောက်ပါပဲဆိုတော့အနည်းချုပ်ကိုဆွေးနွေးတဲ့နေရာမှာကျွန်တော်နေတဲ့ဟို ဖြစ်စပြီးဆိုတော့ပြောလိုတာကမြန်မာစကုံမှာလည်းရှိပါတယ်။ဘယ်ကြားမှာမြင်မစားဘူးဆိုတဲ့စကားလုံးပေါ့နော်။ဟိုစကုံတွေကတော့တည်တိုင်းပဲပေါ့နော်။ဟိုကျွန်တော်ပြောချင်တဲ့ဟိုကစကုံတွေကတော့ဘယ်ကြားမှာမြင်မစားဘူး။ကြားတိုင်းနည်းနည်းဟိုအသားစားတယ်ပေါ့နော်။ဆိုတော့အဲ 99%ဆောင်ထိန်နိုင်တဲ့ချင်းလေးတွေလည်းရှိကောင်းရှိမယ်ဆိုတော့ကျွန်တော်ဖြည့်ဆွဲပြီးပြောချင်တာပါအဲ့တော့ဟိုစကားပုံတွေအကြောင်းအရာတွေဆိုတာလဲဟိုဖြတ်တန်းခဲ့ရတဲ့ခင်နဲ့ဖြတ်တန်းခဲ့တဲ့ချင်းတွေပေါ်မူတည်ပြီးဆိုတော့ထုတ်ပြန်ခဲ့ကြတယ်အဲ့လိုကျွန်တော်လည်းယူစားတယ်ဥပမာတစ်ခင်ပြောတယ်မသေးခြင်းတဲ့ကြားတော်ပြောင်းပေါ့နော်လူကြောက်ကတမြွတ်တေဝါနေတခြားရွာကိုပြောင်းနေဆိုရင
တော့အကြောင်းအရာတွေကျွန်တော်များများကတို့ဖြတ်တန်းခဲ့တဲ့ခင်တဲ့တို့ဖြတ်တန်းခဲ့တဲ့အခြေအနေပေါ်မူတည်ပြီးဆိုတော့တင့်တော်တို့လုံးဆွဲတော်တာလို့ပြောချင်ပါတယ်အဲ့တော့အဲကြမ်းမှန်မြန်မာစာဘူးအသားစားတယ်ဆိုတော့ဇာကဘုံကိုကျွန်တော်ဘာလို့ပြောချင်တာလဲဆိုတော့ဒီကဟိုအဓိကဒီနေရာမှာပေါ့နော်စောရီပါဒီနေရာမှာကျွန်တော်ဒီ
အတိကတော့ကျောင်းစိတ်တရဲ့သဘောပေါက်သွားသည်ဟိုလူတိုင်းမှာအမျိုးသားပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်ဒါတော့ဟိုလိန်စိတ်ဆိုတာရှိကြတယ်ပေါ့နော်အဲကျောင်းစိတ်တကသူအဲရိုးရိုးဒါအဲရိုးရဲ့နမာရိုးငယ်လေးကတည်းကဒါဟိုနောက်အိမ်တော့မပြူဘဲနဲ့သားသမီးတွေကိုအကောင်းမွန်ဆုံးလောက်ကင်ကျွေးခဲ့တယ်ဆိုတာဖခင်ကောင်တယောက်အနေနဲ့သူ့ရဲ့ဒီဘဂရီစိတ်ကတော့ဖခင်ကောင်တယောက်အနေနဲ့ဒါရက်တီကိုသူစူးစားခဲ့ပေမဲ့သူမတိလိုက်တဲ့ရှူတော်က 1% ရှူတော်လောင်ကအမ်ဒီယောက်ျားတယောက်မှရှိတဲ့ရှိထိုက်တဲ့ရှိနေတဲ့အမ်လိန်စိတ်ကိုသူဟန်တယ်မလုံးနိုင်တာလို့ကျွန်တော်အမြင်နဲ့ယူဆတယ်။ဥပမာတချို့ဆိုရင်တတိထားမိမလားမသိဘူး။အရင်မတော့ရင်တော့ဟိုစကားပြောရင်အညောင်းနဲ့ဘယ်သူမှလည်းရင်မလို့ဘူး။သူ့ဘဝရဲ့တင်ငယ်တာပဲဖြစ်ဖြစ်သူ့ဘဝရဲ့အားနေချက်ပဲဖြစ်ဖြစ်အဲ့လိုမျိုးနဲ့သူကလည်းသူဂျောင်ကွက်နေတယ်တကယ်အရင်တောက်လိုက်တဲ့အချိန်မှာကျတော့ तू မလုပ်ရတာမရှိဘူး तू ပုံမှန်ချင်းနေတော့ကမပြောရတဲ့အကြောင်းအရာတွေကိုမူးမအတူချပြီးပြောတယ်ပေါ့အဲ့ဒါဆိုရင်ကျွန်တော်ယူဆတာကမမူးခင်မှာပဲ तू မှာအဲ့အကြောင်းအရာရှိကိုရှိတယ်တာမန်ချင်းနေမှာ तू မှာအာမတန်လိုမန်ရှော့တာပဲဖြစ်ဖြစ်တာမန်ချင်းနေမှာဟို तू မဝင်မရဲတာပဲဖြစ်ဖြစ်အဲ့မှာဟိုအရင်တောက်လိုက်တဲ့အချိန်မှာအဲသူမလို့ရဲတာမရှိတော့ဘူးဆိုတော့ပုံစံမျိုးသူဟိုလှုပ်သွားတယ်လို့အဲကျွန်တော်တို့အနေနဲ့အဲမြင်တယ်ပေါ့နော်အဲ့တော့ပြန်ပြီးတော့ဇလန်းကိုပြန်ကောက်အောင်မယ်ဆိုရင်အဲဒီဂျောင်းစိတ်တာကတကယ်တော့အမှန်တယ်တော့သူငငယ်ရွယ်နဲ့မိုးဆိုးကိုဖြစ်ခဲ့တာတကယ်တော့နောက်မိမယူတင်တယ်ဟိုသာသမီတွေရဲ့အပေါ်မှာဟိုဘယ်လိုပြောလဲဖခင်ကောင်းဇုတ်ဖခင်ကောင်းပေါ့နော်နောက်မိမယူရင်ဖခင်ကောင်းမဟုတ်ဘူးဆိုတော့တတ်မှတ်ချက်တွေရှိတာကြောင့်အော်သူလူတိုင်းဟာသွေးသားဆန္ဒဆိုတာလူတိုင်းရှိတာပဲဒီသွေးသားဆန္ဒကိုကောင်းမွန်စွာထိန်းချုပ်နိုင်ခြင်းထိန်းသိမ်းနိုင်ခြင်းနဲ့ကောင်းမွန်စွာမထိန်းချုပ်နိုင်ခြင်းမထိန်းသိမ်းနိုင်ခြင်းရလက်တည်လို့မြင်တယ်အဲ့ချိန်မှာပူဆိုတာကအရက်ပါတောက်အရက်တောက်တာလည်းကိစ္စမရှိပါဘူးအရက်တောက်တာကိစ္စမရှိဆိုတော့ sorry အရက်တောက်တာအားပေးတယ်လို့ကျွန်တော်ဆိုလို့ချင်တာမဟုတ်ပါဘူးဟိုအရက်တောက်ပြီးဆိုတော့ခါကြတော့ဘယ်လိုပြောမလဲဟိုမတော့ရမရှိဘောเนาะဟိုအဲ့နေရာမှာဘာနဲ့ထပ်ပြီးတော့ဖြည့်ဆွဲပြီးဆွေးနွေးခြင်းလဲဆိုတော့ဟိုတချို့ကမူးလို့မှားတာပါဆိုတော့ဟိုအဲ့လိုမျိုးပြောတာကိုဟိုဒီနေရာမှာကျွန်တော်ကိုယ်တိုင်ဝန်ခံလို့ကျွန်တော်ကိုယ်တိုင်လည်းဒါအရက်တောက်ပူပါတယ်အရက်တောက်အရက်ဆိုတော့ sorry ပြရပါเนาะအရက်ပြင်းနေတော့ကျွန်တော်အရင်ကြီးမကြိုက်ဘူးကျွန်တော်ကိုယ်တိုင်လည်းပြရတောက်ပါတယ်ဒါပေမဲ့အဲ့လိုမျိုးဟိုရမူးလို့မှားသွားတယ်ပေါ့နော် sorry ငါရမူးလို့မှားသွားတယ်ရမူးတာတကယ်ရမူးသမားအစ်စ်ကတကယ်မူးကြည့်တွေ့တဲ့နေရာမှာပဲထိုးအိတ်တာအဲ့တော့ဟိုရမူးလို့မှားတယ်ဆိုတာကဟိုမြန်မာဇကားတွေတည်းကပြောမလို့ဆိုရင်မူးလို့မှားသွားတယ်ဆိုတာကမြန်မာဇကားတွေတည်းမှာပဲရှိတယ်လို့ကျွန်တော်တို့ယူဆတယ်ဘာလို့လဲဆိုတော့မြန်မာဇကားတွေထဲမှာမူးလို့မှားသွားတယ်ဆိုတာဘယ်သူမှကြွကြွသိနေမှာမဟုတ်ဘူး။လှတာပတာတွေထည့်ထားတဲ့အိမ်ပေါ်နဲ့ပဲမှားတယ်။တန်းအောင်ကြကွဲတယ်ပေါ့ဗျာ။ဆိုတော့ဒါတွေကလည်းကျွန်တော်တို့ရဲ့ဒီဟိုအနုပညာရဲ့ဟိုဝါမျိုးချင်းခံရတဲ့အလော့ချက်အမှားတွေကိုပဲကျွန်တော်ယူဆတယ်။အဲ့တော့အပြင်မှာရောမူးလို့မှားသွားဆိုတော့မဟုတ်ဘူး။မူးလို့မှားတာမဟုတ်မှားချင်တဲ့သူကမှားဖို့ကိုကြံရွယ်ပြီးမှားချင်လို့ကိုမှားတာ။အဲ့တော့sorry ကျွန်တော်နည်းနည်းပြန်ပြီးတော့ကျွန်တော်ဆွေးနွေးချက်ကနည်းနည်းအပြင်ပြန်ရောက်သွားရင်ကျွန်တော်ပြန်ဆွဲပါမယ်အဲ့တော့ဟိုအရက်မူးလို့မှားတာမဟုတ်ဘူးအမှားခြင်းလို့အရက်ကိုရဲစဲတင်ပြီးတော့ဟိုရွေးချက်ရှိရှိမှားတာလို့ကျွန်တော်နည်းနည်းဟိုယူဆပြောဆိုချက်ပါတယ်အဲ့တော့ဂျောင်းစိတ်တာဒီနန်းတို့ကိုမနိုင်ပြောင်းဝီလစ်လက်နဲ့နန်းတို့ကိုမြင်ပြီးတော့ခါကြတော့သူရဲ့ဒီခန္ဓာကိုယ်တွင်းမှာရှိတဲ့ကိန်းဝင်နေတဲ့ဒီစန့်ကျင်ဘက်လင်ကိုတက်မှတ်တဲ့စိတ်ကအမြင်ပေါ့နော်မိန်းကလေးတွေကအကြအာယုံကပူတန်တယ်ယောက်ျားလေးတွေကအမြင်အာယုံပူတန်တယ်ပေါ့နော်မြင်ပြီးတဲ့နောက်ပိုင်းမှာသူဒါစားလဲဒီစိတ်သွားလဲဒီစိတ်ပေါ့နော်ဟိုမဖြစ်တဲ့ဘူးဆိုတော့လည်းသိတယ်ဟိုဟောပေါ့နော်အဲသိစိတ်နဲ့မသိစိတ်နဲ့လွန်ဆွဲနေပေါ့နော်ပုံမှန် normalize ခြေနေမှာဆိုရင်သူ့ရဲ့စိတ်ကိုသူ့ရဲ့သိစိတ်ကိုထိန်းချုပ်နိုင်တယ်
Alo, ia tau bila cima mune cima tu yang mesti sekarang nula cima tu hendak melau naik na udi cima, ema nenu ko nenu ego tuan bisro culone, ema bare di o na jau ni bari bono, dah no kamu ini bapide bono, nyamui sari bapide daro set tabo iya ga ro teji ya bono, ema esala ema set tua bono, ro dah ubian biar mesin lu, maju ini lu iya mulus lah. จอร์นี่เนี่ยมีนะรู้ด่าจอมเนี่ยจะดีดูเว้ยจอมเนี่ยเนี่ยดูไรมาเลยดีสิเลยไอเลยสิกูข้อมูลสาวมาเทิงดีไหนน้าลูกจอมเนี่ยมาเลยเปล่าจอมเนี่ยมาเป็นตัวอะไรส่วนเลยจอมตามมาเลยนอร์คูอาจารย์ด่ารอจอมจอมูเร่จอมยาลินนักกูพี่อภิสรเชลูร์แล้วเนาะประมาณตะคูอาจารย์จะเราพับผู้รับว่าสาเรนี่พับผู้รับโอ้พามินี่ยามินี่เรามามามีบ่เนาะโอ้เช่นเวลาตุยมุมมาที่กูมุมมาตีนับริจูดีบ่เนาะโอ้บาลาที่เซนซาร์ดูคนนั้นเช่นชิมิชิติจิโนโอเคสันไรด์บ่เนาะแล้วเนี่ยลองกามาบางตรงอย่างกูชาเกว่าสุบิสโรมาตรงอย่างกูชาเกว่าสุบิสโร เพียงงาไม่คงทุเลาเด็กมาทบทวนพี่ยังไม่บอกเนี่ยเอ็นนี่บิสโรทบอร์ดเดี๋ยวดมหัวบ่เนาะเนี่ยชูรูเรชิมาที่มูจิมายาเนี่ยตัวเย่เอโนมาทายมีเรื่องเส้นเย่เนี่ยบ่เนาะเออเอลูเส้นเย่นี่เรชิมาตัวเย่ตมีอยู่บ่เนาะตมีเลวเดือดตัวก็เป็นยังไงมาเกาะมาลาบ่เนาะ ตัวยาพากย์บ่เนาะบาบาริมยาเซนเยเซอิชินี่เลยบ่เนาะแต่มีตีลูยามลาปัญญาบ่ลูมีแบบเพี้ยนมาบ่เอ็นนี่บิสโรตีลูเวชเชียนเพียงงานนี่บิสโรโอ้ลูมิวมีกุมมีไรเดบ่เนาะลูกามาบางส่วนยาตาปาเลยบ่เนาะอะไรเซนซายแค่นี้เลยลูกสุบิชตุตมีอยู่เปล่าไรเดเอ้ยเชื่อมาบ้าตุตมีอ่ะบ้าเปล่าไรเลยสโร อาแค่ไหนวันตัวอะไรปะเนาะโอ้อาแค่ไหนวันตัวบิสโรโอ้มีเมลไลท์ปะเนาะมีเมลไลท์บิสโรตู้พี่อุลันเบียร์ละอ่าเอาไว้สิบิสโรอาแค่ไหนลากเอลูเบียร์ไลท์ปะเนาะสโรดีนี้มาสอรี่ปะโอ้พี่เนี่ยตมีเจ้ามูเบียร์ตุลูพี่ตัวเนาะสอรี่ปะ แล้วจากนั้นลุงมีมีสิ่งอะไรมาพูดเดี๋ยวเราตู้ตมีเป็นเนี่ยเมสเซจก็โอ้แค่นั้นคือเรื่องมาสั่งจะไปลิงเอาจากนั้นไม่มาสิเจเนี่ยลุงโอ้นานมาตู้ดูเลยก็เปล่าทำไหมเนี่ยลุงหาที่โอ้เราแบบเลยอันนี้ว่าสามารถบ่าวสุดแล้วปงสามีบุ๋นอ่ะแต่ไม่ใช่เอาเมสเซจไปทำไหมส่วนจากนั้นเราไม่ตีนะเอามาไม่ใช่บุ๋นอ่ะไม่ตีมุ๋นอ่ะไม่ตีมุ๋น เออหมาหมายเช่นพี่ยังตีแต่มันมุดหนาบ่เนาะสั่งจะเป็นเรื่องชีตัวสุดแล้วถ้าจะตั้งก็จะตีมุดบ่เนาะตีพิสุดแล้วสั่งจะเป็นเรื่องชีตัวสุดแล้วตีเนี่ยสอรี่น่าเชื่อตัวมันตีแต่มีเอ็มไม่เอ็มพีเอสุดแล้วตีบ่เนาะไปดูเยาว์ว่าสุดแล้วตีบ่เนาะเออเอลูมิโอเรียกจำมุดอาหมาดงแล้ว อ่ะมองตรงคีบ่เนาะมีนายตัวมีสิวสุดเลยทำอยู่ตัวมีอะเมสเซจไปเจนเพียบอะไรแต่จันโอ้ยโอ้ไปดูจงเลยมีอะไรเพียบอะไรนอร์ทกูรอดาจันโอ้ที่พงศ์นี่ตรงนี้ว่าวันนี้เช่นมาฮอกเกอร์เดียบ่ะไอ้เงี้ยจงใจแค่ไม่ใช่นอจันโอ้ดากูกันสุดเลยที่ไอ้แกนี่กูจันโอ้ตัวพิสุรโอ้ ผู้มีเจ้ามาเลยผู้เจ้ามาเลยผู้เรศรศกลงยาจันโอ้บาลูพี่เกลือเรศราถ้าบอกดากุกันเลยตัวพี่จีจันเลยก็เนาะป้าเจ้าผู้เรศรูพี่เอามาเลยศราจันโอ้เสพพี่เอามาเลยเอร่ากันรอไอ้จะกามพี่เกลือมาจันโอ้ก่อนเนี่ยมันคุ้มบอลอะไรก็บาลเลยศรอได้ไหมมาเวพี่พี่พูดสิมาเวพี่พี่โอ้เพราะให้ดีลูกบอลสามีอาจารย์บีดีก็ กรอบไปตอนเดิมมันพิพูดดูเลยเปล่าตัวเนี่ยไม่ใช่
อ๋อเลยจีเป็นพี่ตาเต็งยันเราบอกเขาไงบ่เนาะอ๋อไม่ติดยังไม่ติดอยู่สุดแต่ไม่เลยปีนี้ชีสุดแต่บอกตัวไม่ติดอยู่เพราะมันเบียวบ่เนาะชอบอยู่สุดคาร์โรบีอะไรอ่ะอ่าอ๋อเลยดีบีโรคาจะรอไม่พี่เต็งไม่พี่ไทยได้พี่กูน่าสุดหามอยู่กูตาเออตอนนี้พี่เลยอุบมาอยู่อย่างบ่เนาะแล้วคาร์ทับบ่เนาะที่เนี้ยชีสไซด์ดามันลีมันเนี้ยชีสไซด์ได้บ่เนาะคาร์บามาอ่านาบ่เนาะ มูข่าวนะพ่อเนาะมูข่าวเนาะเขาจะปล่อยดีกว่าแกตัวเสียให้อ่าดีมูข่าวเนาะเขาจะได้ดูบิดาเรียเลยโอ้ด่าเสียยี่สิบบาทรูปีนั่นเปล่าปัญญาไม่ยาวบ่เนาะไม่ยาวบ่เนี่ยเราไปยังกูคอมเพนามาส่งได้บุบแล้วมาส่งน่ะปัญญามาส่งยืนนั่งเลยแกปล่อยดีตัวจ้าเสียให้สุดแล้วเนี่ยตัวมันจะได้มันจะเท่าบ่เปล่าดามูเลยมันตีมีมันตีบ่เปล่าได้ไม่เลยจะช้าจะอย่างช้าเนี่ยเชียวบ่ บางสัญญาณสายดูโฮไลเดอร์ดูย้อนไลเดอร์เจ้าอย่างบุคคลอย่างไรเจ้าอย่างงานสกายเจ้ามาเห็นจะว่ากันแต่ยังเจนว่าจิรู้แต่ยังเจนดูเลยสรุปไอ้มาบลูพีเลยสรุปแกเอสุนนะฮอบบี้บ่เนาะที่แต่แกช่วยกันบ่เนาะอ่า ลาตุยจวยไม่ใช่เสียชอบเสียชิบบ่เนาะโอ้ไอ้ยังหูตียาเสียไม่เจ้าที่มิวตมีเนี่ยมิวสวยใครไม่บ่เนาะเออไอ้ยังหูถ้าเราพยายามเลยลูทว่าเอายังตีขาบูเจ้าลูกเจ้าไม่สูบสุดแต่ไม่เจ้าเออเราก็จะรอเออ ไอ้ที่กูนั่นมาเมงลีแต่จ้าเลยบ่เนาะแต่พอแต่พอก็เลยกูเรียกมาตาเชอร์ว่าเตียงเจนี่เลยอันนี้มาเลยแต่พอก็เมงลีแต่กูจ้าเลยตัวกูนี่บ่กูนี่บ่ทริฮับเจนี่เลยเออได้ยินเสียงสีได้ยินเสียงสีนี่เลยที่ได้ยินพี่เราเขาจะรอมากูนี่เจลมากูนี่ไล่ลูกเออที่ลุยแต่เช้าที่ส่งตัวมาเลยสูเลยเออ กูยี่ไล่ลูกโอ้บอกว่ามันเลยที่ตะมุดเนี่ยเอาเทมาวินิกวินิอะปะเนาะมีดมีอีจีกูเนี่ยวามเราจะสั่งจะไปเลยมีดมีเดียวเนี่ยตะมุดเนี่ยเอาเทมาหนีเลยส่วนใหญ่ยังไงยังไงตาอาบะที่วินิยาที่ตัวจีจีเนี่ยในทางมิวสิสรุปข้าจะรอตู้เลยขอทารุเลยไม่ยา ตู้เลยขอทารุเลยไม่ยาไม่เกลือหมู่ตายตัวเล็กสันได้ใครตัวขันมาเลยสู้ยิงสุดหรอจุยหาพี่เนี่ยบ่เนาะแล้วมากุญยาเลยมาโฮเพนเนี่ยบ่เนาะโอ้ดูแค่เนี่ยดีกูเลวเลยขอเว้ ไม่ยากแต่ลูกผมสามีสุรคาจะรอเราละเนเน่แค่เพี้ยนเนี่ยบ่เนาะสุรอไอ้มาไอ้มามันมีอะไรไหมเนี่ยดีมีดมีอะไรสักอย่างก็มันเนี่ยมีดมีโมลี่ยูเจสิสินเนี่ยดียังหันกูยังหันติดขาบุกันนี่โชว์จ้าตอนลูกว่าลูกทารุสุรมาลูกตลอดเวทารุสุรคาจะรอยังหันจีจีไล่เดชิมาเรนดีมีดมีเย่มาลูกมันชงเวทารุสุรคาจะรอเอาเสบิจิบุรอมันเต็นตัวบ่เนาะไอ้ชิมา มาพี่ตัวเลยสิโรโอ้ตู้เย่ดีรู้เปล่ามั้งเลยจันทร์นั่นเนี่ยสี่ยัยนี่กะจันทร์นั่นเนี่ยสี่ยัยนี่กะยงจวาลาเลยบ่เนาะยงจวาลาเราข้าจะรอดูบาลูเลยสิโรปุ่มันจะยามันนี่เลยขนาดปงสามอยู่รู้เปล่าบ่เนาะจังสิ่งที่พี่ตัวปงสามอยู่เว้ยตู้ดีเนื้อเนื้อเยสโรเนื้อหมูเนื้อเนื้อเยดีวิลเลสเล็กขนาดกูมีบีเดชิมาตามันชิมาส่วนตู้ตมีอยู่แล้วสิเดตู้ตายเฉยตู้อยู่แล้วสิเราข้าจะมาพี่เต็มสุดเลยตู้อธิษฐานสิเดยันต้องไล่
โอ้เบี้ยสีลำสีลำไม่ได้กูเดี๋ยวจะรู้ก็ไอ้เสียรอว่าพับลูกเสือตู้เย็นเต็นองด้านเนี่ยตู้เป่าเพียบไรเดเพียบไรเดเสือรอไอ้ติ่งโอ้เปล่าที่เนี่ยเดี๋ยวปัญญาเสือรอที่จะไม่ได้บอกกูไอ้เดี๋ยวจะรู้ก็น่าจริงจริงกูแต่ยาชูมาพูยาตู้เย็นมีอายุกูพี่พ่อพูดด้วยโอ้โอ้ตู้เย็นมีอายุกูพี่พ่อพูดด้วยน่าจริงจริงสิกูสิบยาวไรเดปะเนาะเออไอ้เนาะโอ้ตู้ ดีนาราเวดูเดียร์ลงเดียร์ชูมาบิสโรมันเนี่ยมูลเลยอย่างบ่เนาะมันเนี่ยมูลเลยไอ้เราที่เต้นอุปิดาริฮะกูเห็นไหมบ่เนาะที่กูเห็นไหมสุราที่เสียเราไม่รู้เด็กขับผู้ชายลูกยาวีดีดีแห่งของเราโอ้โปรแกรมเลยโอ้ลูกพี่พี่ลูกยาวีเต็มบิสโรลาบิสโรดีว่าเราจะบ่เนาะมันเนี่ยจะลาจุ่ยจ่ายแล้วจุ่ยเราจะเรา มิงลี่อะไรที่กูน่ามาชินดีเนี่ยเสียรว่าเลยที่กูเรียนมาชินเนี่ยบ่เนาะคนอาศัยกันเนี่ยเปลี่ยนเปลี่ยนไปส่วนเบ็ดเช่นนี้มามีมาสาวบ่เปียกจ้ามาไม่ชอบเลยไหนบ่เนาะสรุปบ้ามูลูเล่บ่สรุปหามิวเปียวเลยสรุปเอ็นี่ยามาเสียรว่าโอ้ตู้เย่พี่เสียงตู้เนี่ยงานเนี่ยที่บ้ามาไม่ใส่กูบ้ามาเนี่ยไม่พี่เข้าบ่สรุปว่าลูกตู้ยามไม่ยอมโอ้ไม่ยอมสักทีงานเนี่ยเทศกาลสุดยามงานเนี่ยที่เต็นองตา โอ้ตีเลยบ่เนาะเต็นองตาก็งาสูเรติสาสิกายาที่อันโอ้ก็งาของลูกบ้าสิบ่เนาะช่วงนั้นยูนาร์ดาจินยามาตชาบดาจารีมีบีพิการพี่นายนะชีเดโอ้ยูมาลูกยูราเลมฮู้ดาจันโอ้จงไปกันจังยังลูกเป็นเชียร์พี่เดด้วยโอ้นาเลวารีเกี่ยมีโอ้ เอลูมิโอเซฟิเคเมสโซนนายบ่เนาะเราเอลูมิโอเดซาสุเลโรคาจาโรดากูดาลียังงาร์กองลูกกูตัวเรสุบิสโรจันโรรูทิมะจังอาเกียบูบ่เนาะสโรเอโรจงใจเมสโซนจันโรคนั่นเลยที่เอซากายมาชีเดดากูกันสโรจันโรตัวบิสโรเลตัวจีจีเนผู้มีวัจีจีเนบ่เด็กเฮไอตมายเนปัตตาบิโอแทมแมบิสโรพีสเวบิโอลีลาลูเลบ่เนาะเราจันโรคนาจันโรพยายามจะมาส่วนเอจามาเนี่ยมาสาวสุเร อ่าตาโอเบจามันยังสาวอ่าตาสาเรสเรหายมาเดชูกะอ่าอ่ะที่เนี่ยเนี่ยเป็นยานเนี่ยโอเทนโชไหนเนี่ยลูดาริเลยสอรี่ลูดาสอรี่เอลูมิโอเนี่ยเนี่ยมีเนี่ยตุริเลยชิบาติเลยลูสโรที่การอ่ะโอเบียนไอเนี่ยท้าวเบียนพิสโรชูเมสเวียนโอจันโรดีโอโจโจเดนีโอลูดรากาวมะลูมีบู รู้เลยเพราะน้องอะไรจำเลยที่ชัวร์เบียร์เพราะที่งานที่เราเรียนมาบ้านเจ้าที่เสียรอดีส่วนตัวเป็นแม่ก็แค่แต่เช้าจะมาเลยโอ้ชิวเอเจ้ากูชิลุ่มมาเบียร์ต่อยเขาไม่ยาวแล้วส่วนมีคนที่ต้องมีจ่าเลยเพราะน้องเออเราดีเนี่ยมากูสอรี่พัฒนาเจ้าจังส่วนนี้เราไม่พบเนาะบ้านเจ้าที่การเมืองตัวสอรี่การเมืองตัวมูตัวเราไม่ได้ยาวพัลลุที่งานที่เราเรียนมาเท่าเลยสโลเอ อีเรื่องมีตัวผู้ตัวเรื่องเช่นเนี่ยมูริวแต่ตาคูระเลี้ยบยอระกรรมกงมายุสระเจนะบ่เนาะเอราเรียกงูโอเชมชีเลวเยเรเลวไนเนสเวเชจังที่เอเยติซาสุราอุเลงาบาติลาเรมาเทท่าเจนพิเดบ่เนาะ เออสโลโอเคปะเออสโลที่วัตถุในเนี่ยจันโอเย่รีวิวเลยวะเนี่ยจาวาร์พี่เด็ดด้วยโอ้โอ้ดาวมาเรียบบ่เนาะเออที่เกี่ยวโอ้ที่เซลล์อ่ะที่สาวก็พัฒน์ลาเลลูกเบียร์เรื่องนอดาได้นาดีตามาโอ้ที่กรุยเช่นเช่นโอ้ที่โบโอ้ที่ตามาชีเดโอ้กัจฉาเรียวมีตัวไหนไหมเออพัชชูไหนไหมบ่เนาะนอร์กว่า ดีลูมิวจังสิตาลูมิวกาที่เชมีมาไอ้ที่คู่วารีมาเลยนอกเทมาเลยดีเซียรีต้องได้รับยูเดมาเลยป่าวเลยดังนั้นเชมีมาพิเศษจังอย่างที่คุณเริ่มเห็นดีลูมิวหามิวกาที่มีวิบดาโอ้ก็เช่นก็เช่นงานในบิสโรเอาเดเวเบตที่เด็กเพี้ยนไหนเนี่ยดีกว่าเราโอ้เราพยายามเลยโอ้จันโอพิโรเอจังมาเล่นเซกูแฮนเทมลงไหนนะบ่เนาะ เออเล่นเซ็กโกแฮนเจมลงไหนนะพี่ที่โอ้ยเต่าไล่ดอกขาจะลดถอยตัวเลยบ่เนาะปุ่มมันเทนช่วงไหนในนิทานนี่มันเทนช่วงไหนนะมิวพี่ตัวเลยลูกจันโอยูซาบาร์เร่
အဲ့တော့ကျွန်တော်ရဲ့ဆွေးနွေးမှုအနစ်ချုပ်ကတော့ဒီမှာပဲရက်ခွင့်ပြုပါအဲ့တော့ဟိုကျွန်တော်တခုပြောချင်တာတော့ဇွေရောတင်းရောပဲသူတို့ကောင်းလုပ်လို့မရဘူးအချိန်တိုင်းရင်ဟိုဒီအဲ့လိုမျိုးရှိတဲ့ဟိုစိတ်တွေကိုတင်းတင်းများသားစွာအထာဖြေလျှော့ပေးဖို့ဟိုလိုအပ်နေမှာပေါ့နော်အဲ့လိုဖြေလျှော့ပေးဖို့ဟိုအချက်မပြောဆိုရင်တခြားနီးလန်းနီးလန်းအနေနဲ့ပဲဟန်ချက်လုပ်တဲ့နဲ့ဟိုဘယ်
ဟိုလက်ခံတတ်ဖို့နဲ့ဥပ္ပခာမပြုမိဘူးတော့လို့တယ်အဲရှိနေတဲ့ဟာကိုဇွတ်မရှိအောင်ဟိုဖန်တီးခြင်းဒီလဲအမှန်မဟုတ်ဘူးအာရှိတာထပ်ပို့ပြီးရှိအောင်လို့ဒိုးပွားအောင်လို့နေတာဒီလဲဟိုမံကံမှုမရှိဘူးလို့တော့ကျွန်တော်ယူဆတယ်အဲ့တော့ပဂတိရှိတရားကိုလက်ခံနိုင်မှုလို့တယ်ဒီဟာကိုဟိုကောင်းမွန်တဲ့နေမြတ်သားစွာထိန်ချောင်းနိုင်မှု သူတို့ဖြင့်ကိုယ့်ရဲ့စိတ်ကိုမောင်းနေနိုင်စွာထိန်သိမ်းနိုင်စွာဟိုဆောင်ရွက်နိုင်စွာရှိတဲ့ကိုယ့်စိတ်ကိုနိုင်နင်းနိုင်တဲ့ဒရိုက်ဘာတယောက်လို့ဖြစ်တင်တယ်လို့အဲကျွန်တော်ယူဆရင်ကျွန်တော်ရဲ့ဆွေးနွေးချက်ကိုဒီမှာပဲအနည်းချုပ်ပြပါခင်ဗျာကျွန်တော်ပြောတဲ့အတော်များမှာကျွန်တော်ရဲ့အမြင်ပြောတာဖြစ်တဲ့အတွက်ရွေးသဘောမတူခြင်းဟိုလက်မခံလို့ခြင်းများရှိခဲ့ပါလားကျွန်တော်နည်းနည
ေစုတင်ပါတယ်လို့ပြောကြရင်အဲကျွန်တော်ရွှေညွှတ်ချက်ကိုဒီမှာပဲအနည်းချုပ်ပြပြပါခင်ဗျာအားလုံးပဲမင်္ဂလာပါအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ